Alors, tenem sa tene an nou, tenem sa tene an, pi a ye pa an shin pide, pi a shin a. Nemo data do, je yo so vido, shi ku bu zo, ku myo men shio, ro ja ma zo. Nemo tenda, begewa do, Arahato Dhamma Sambuddhata Namo Dhamma Bhagavato Arahato Dhamma Sambuddhata Namo Dhamma Bhagavato Arahato Dhamma Sambuddhata. วิธมาเดินเดินตมโอสีไปอากุลาเดงกาอากุลาเดงกาสุดได้ก้าวเดินจูดอบีมามหาบุมาก้าวเดินจูบีมาไปวิโรสันพิชิลูกเป็นตอนนี้วุฒิท่านเด็กบอกเลยว่าตอนนี้เราชาวลูยาละก่อนเนาะตอนนี้เราเบื่อเรื่องสุดอะไรไปกูชินีเนี่ยกูบอกเลยปุโรหิตยังลูกพิลาเด็กข้ามาอากุตัวกี่มาเกินเอาเปล่าเกินจะมีแม่เกินลูกไม่อยากไปเพื่อกินนี่ลูกแต่ว่าหนูเดียวเราคนอะไรอาจารย์ว่าลูกมีเพียงอ๋อคู่บุตรอยู่อันดับแม่เบ้ไอ้ลูกมีเพียงคู่บุตรสวยหนอเสียกองเสียแม่ดูบุตรดูราบอ๋อเนาะเพียงสุดเสียเนี่ยด้วยเนาะมีบ้าพี่ตามอยู่เอ้ยมีมาพี่ได้เนาะตอนนั้นเราเล่นอยู่มาบอกเลยเล่นได้คำว่าเรากองนี้เล่นบุตรดูอันเดียบมันก็ไม่แก่นอนมันเลยมีสิ่งเนี่ยปอนอนอนที่โลชินิมิวเลยมันด้วยจะบาสิเนี่ยนอนที่โลนิยามิวเลยมันละมีบาสิเนี่ยอะไรดำละเนี่ยไอ้เหรอเนาะมันก็มุ่งสุดนิยามเพื่อรับว่าเอาไปที่เนื้อเสนอนู่นยามีตัวรอแต่ย้อนเส้นมันเลยลุยจานมาเลยแต่ยินดีเลยสักลมบ่แต่ย้อนเส้นแต่ย้อนเส้นกูลูรีก็กองเบยินยาละถ้าเราไม่สบายกิเลสชีเดียบกูตียาวะกิเลสกองมีนะยัตนาหอกูเลยท้อใจกูเนาะกิเลสกินเส้นเดียบกูว่าด่ากิเลสวะพี่มีนะกูแต่ย้อนเส้นเดียแต่ย้อนเส้นกูลูรีก็จูดูคนชีดาวะแต่ย้อนแต่ย้อนเส้นจูดูพอยู่ชีเดียใจมาเบยจูเนี่ยชีนองท้าเดินรู้มีไม่เคยอ่านตรวาดูก็นั่งเรามามันลุกอ่างชีนังทัดเด็ดตียาวแต่ยังเส้นลุกพอวารีตั้งแต่ละลมตัวอ่างที่กันดาบเองวันนี้เราจะเข้าไปสุราเปลี่ยวลูกไม่ยาวถ้าเดี๋ยวมาเก้าเราจะเอาไม่สุราเลยเปลี่ยวลูกไม่ยาวนัวรีก็เตียนสุธารันเนี่ยแต่มาจูเนี่ยชีดารามจูยังแต่มาจูเนี่ยจิตาเรจูดูดูเฉยเฉยเปล่าตัวมาตัวลมยาดามูเฉยเลยตัวลมยาวเนเน่ลุลละดานเนี่ยลุลละดานเรากวาดตัวเราปอเนาะตอนนี้พี่จะวิววิตัวไปดอกเมียนูรีเดสักคนสักคนยาดานเนี่ยนี่นี่มันนี่เมียยิ่งสาระดาลีแบบกวาดอ่ะเช่นเดียวกันเมียนาราเบ้เนาะที่ได้เบ้เปล่าอุตส่าห์บ้านเราเป็นมีมาเด็บปัวผิดเด็ดนิวัตยานาตยานาบุมาตัวนี้อะไรเปียวเปียวอ่ะเช่นเดียวกันขนาดยาดอกเอาเปียเส้นละระบาบิแต่ยังบอกเทเดเดนายองเส้นเอาจานเดนายองเส้นสุดนายองเส้นเนี่ยมีอยู่ตัวนี้พี่เป็นเส้นวิววิตัวลุยอะไรนายองเส้นเนี่ยนี่นี่เป็นตัวลุยอะไรนายองเส้นจูดูดานิจูชิราปอนอเปลือยเปียวเปียวจูสุดายาไม่ก้าวหน้าแม่ไม่ไม่ยอมชิราจีแต่แม่ลีโลกามาลุริการอเนี่ยนี่นู่นว่าลีงานนายองเส้นชิราเนี่ยนายองเส้นไม่ชิบูตามอยู่แต่ยังจะไม่ใช่บุรุษเปลี่ยนปกเวสก้าจะเห็นดีเห็นได้มาฮาดาดาโลโลบาโลโลปอนเนาะข้าจะหาจาระ
တော်တော်လေးတော့ခက်တယ်ပြောရမှာပေါ့နော်အဲ့ကြောင့်တန်ရုံးစင်မရှိရင်နေတတ်ပါဘူးဆိုတဲ့လူတယောက်တည်းဆိုရင်တော့ချီနောင်တဲ့စကလုံးလေးပြောရင်တိတ်ကြိုက်တာအခုရှိတယ်မလားချီတဲ့စကားနှစ်ခုတခါတည်းပြောလိုက်ရပြီချီနောင်ဆိုပြီးပြီအဲ့ဒါချီဆိုဇာကတကရိုက်နောက်တစ်ခါလိုက်နောင်ဆိုတူတူပဲချီနောင်ပဲနော်ရှိတယ်မလားဘုမဒီမှာတင်းမင်းသားပါပဲချီလဲသူပဲနှောင်လဲသူပဲမင်းသမီးသားဟွာသွားတာအခုတန်ရောင်းစင်ဆိုစကားတိုင်းချီနှောင်တာပဲဗျဦးဇနုံလေးဘေးမှာတော့လို့မြအောင်ချီနှောင်ထားတာချီနှောင်ကိုယ်ကလွတ်ချင်တယ်မလွတ်ဘူးဒါသိရင်ပေါ့နော်ဒါပေမဲ့မသိရင်လေချီခံတင်တာနွားတွေကြည်လာမြင်းတွေကြည်လာသူ့အသိအလုပ်လုပ်ချင်တာဘာဖြစ်လို့စားရတာဟုတ်အဲ့လိုစားရတာဖြစ်တဲ့အတွက်သူ့ကိုချီအောင်သူကြိုက်တယ်ဒီတိုင်းပဲလူတွေကလေသူ့ view စိုက်တာကိုအဲ့ဆိုသူကချီထားတာကိုကြိုက်တယ်နှောင်ထားတာကိုကြိုက်တယ်ချီထားဆိုကြိုးနေနှောင်ထားဆိုအိမ်နဲ့လှောင်အိမ်နဲ့ကြည့်လိုက်တိရစ္ဆာန်လေးတွေသူ့သွားပြေးမရဘူးပြန်ရောက်လာတာကိုယ်မြောက်သေးသူရောက်နေပြီအသာတစ်ခုကြောင်ကတော်တော်ဆိုးတယ်နဲ့တူပါရဲ့အိမ်မာလေအဲ့ဒါနဲ့အိမ်ပိုင်ရှင်ကနေပြီးတော့ဒီကြောင်သွားပြီးတော့ပြစ်တာပေါ့လေသူကအိမ်မြောက်သေးအကြောင်းအိမ်ရောက်နေပြီအဲ့ဒါနဲ့မထူပါဘူးတစ်ခါမို့နှစ်ခါမို့ပြစ်လို့မရအဝေးကြီးပြရတာအဝေးကြီးဘာပြစ်ကြောင်ကရောက်နေပြီသူကပြန်မရောက်သေးဘူးအဲ့ဒါနဲ့အိမ်ကိုနှံဖုံးဆက်တယ်အိမ်ကြောင်ရောက်နေပြီလားရောက်နေပြီအေးအေးကြောင်ဖုံးပြလိုက်ဘလို့ပြန်လဲဆိုတော့ပြောနော်အဲ့လိုမျိုးသူတို့ဟာဘာလဲဆိုတော့တွတ်တံမိသွားရင်လေပုတ်ခွာဖို့သိပ်ပြီးခက်ခဲတယ်မလွယ်ဘူးဒါမဲ့ခက်တာမတွယ်ပဲနဲ့လဲမနေနိုင်ဘူးလူတွေလေလူတွေပေါ့ဒါကတန္တရာမှာလယ်တဲ့ပုဂ္ဂိုလ်ရဲ့ထုံးစံပါပဲအဲ့တော့ချီခံကြတာဟိုကပြဿနာမချီမှာကစိုးရိမ်နေတာ။တန်ရုံးစင်ဘယ်နှမျိုးရှိလဲဆိုတာသိမှာပေါ့နော်။တန်ရုံးစင်ဆယ်မျိုးပဲကျိုးဆယ်ကြောင့်သေဖို့တာပြင်တာ။ဘယ်ဒီနွားရံဒီကျိုးတချောင်းတောင်မှတော်တော်ခက်ခဲနေတာ။နော်လူတွေမှလည်းဒီတိုင်းပဲဗျ။ဘယ်နှချောင်းရှိလဲဆိုတာသိအောင်ကျိုးဆယ်ချောင်းဆိုတော့ရုံးနေနဲ့ငြိမ်းသာနေတယ်။ခေါ်တဲ့ချိန်ပါနော်။ပြီးပြီ။နော်အခုကျိုးဆယ်ချောင်းတော့တန်ဒီရဲ့အဘိဓမ္မာနည်းပေါ့နော်နှစ်မျိုးရှိတယ်ကာမရာဂတန်ရောစဉ်စပါပြီကာမရာဂတန်ရောစဉ်လောဘပြောတာလောဘလေအယောင်လေဒါပြောင်းတတ်တယ်မျက်နှာသိပ်များတာအခုကြည့်ဦးဇင်းသင်ခဲ့တဲ့မှာဆိုရင်လောဘနဲ့ပတ်သက်ပြီးအများကြီးသင်ခဲ့တာပဲအာတဝကာမတဝတုဘောဝတဝတုပြီးတော့လောလိုက်ဩဃကာမောဃသူပဲကြိုက်တဲ့နေရာပြောလိုက်လောဘနဲ့ကင်းနေတဲ့နေရာမရှိဘူးအခုကြည့်ကာမရာဂတန်ရောစီလူတွေကပြောနေချစ်ချင်းပေါ့နော်ကာမရာဂတန်ရောစီကာမရာဂတန်ရောစီရာဂဆိုတာကလောဘပဲတန်တဲ့ဆိုတာကကျုလောဘဆိုတဲ့ကျုကာမကအာယုံအာယုံဆိုတဲ့လောဘကျိုးလေကိုယ်မှနှောင့်တွယ်ထားရင်ဝေဝေသွားလို့မရတော့ဘူးပြောမှာပေါ့ဒီလိုလိုတခြားရောက်နေတခြားရောက်ရောက်မရောက်ရောက်စိတ်ထဲမှာပါနေရာယူထားတာနော်ပမာစာသိတတ်တယ်စကားသိတတ်တယ်ဒီကာမရာဂတန်ရောစင်နဲ့ပတ်သက်ပြီးသူတို့ပြောတဲ့အချက်ပေါ့နော်မျက်နှာမူတန်ဖိုးထားမှုနဲ့ပတ်သက်ပြီးပုံဖော်နေနေမှာသိတော်တာမျက်စိမှိတ်ထားတော်ညာသူ့ရဲ့ထင်နေတာဒါပေါ့ချီထားတာပြီးကျက်တလောင်ပြီးသူကပြောသေးတယ်လူချင်းဝေးပေမဲ့နှုံသားချင်းနီးနေတယ်ဆိုပဲဒါတွေပေါ့မင်းချီထားတာသူ့အကြောင်းတွေးဖို့ပဲကိုယ့်ကိုဒုက္ခပေးထားတာခက်တာကလေ
လူမိုက်ဟာမကောင်းတာပဲကြိုက်တာပဲဒီတိုင်းပဲပုထုဇဉ်ဟာအကုသို့ကြိုက်တယ်အဲ့ဆိုတော့သူ့ကြောင့်လေတွေးရတာကကိုယ့်အတွက်ဟာအရသာလို့ထင်တာဒါပေမဲ့တကယ်တကယ်ကုသိုလ်စိတ်ကိုထည့်ရင်အထက်မခံတော့ဘူးတရားထိုင်ကြည့်ဦးဇနုမလေးတာသမီဇနီးမယားပစ္စည်းဥစ္စာဆိုတဲ့အရာတွေများရှိတာဆိုတော့လေတရားထိုင်ရင်အရင်ကစွဲခံပြီးပြီဒါတွေကိုလေဒါမဲ့ခွဲကိုကြိုးစားတဲ့အချိန်တိုင်းမှာနာကျင်ရတယ်ခက်ခဲရတယ်တချို့ဆန်ရေးသားမသွားနိုင်ဘူးတချို့ဆန်တရားမထိုင်နိုင်ဘူးကျိုးကတင်းတာကိုကျိုးတင်းပြီဆိုရင်တည်တဲ့တိုင်းပဲဗျာနာတာဘောနွားလေးမှဆိုကြည့်မြင်းမှကြည့်ဘယ်မှာဖောက်ထားတင်းလို့လဲတာသမီမှဖောက်ထားတာလေအေးလူကြီးမှကြတော့ချမ်းမှာမဟုတ်ဘူးနှုတ်သားမှာဖောက်ထားတာနာရာဘောအမလေးငါသာမထိနဲ့ငါ့ကိုသာဒုက္ခပေးလိုက်ခြိတာတာအိုးအသက်နာကျင်တာဆိုလောက်တာလောက်တာဒါပဲကာမရာဂကြောက်စရာတိတ်ကောင်းတာပဲနော်ဒါပဲမဲ့လည်းခက်တာယောဂမဖြစ်ခင်ကယောဂမစိုးခင်ကပြောအောင်မှာပေါ့နော်ယောဂမစိုးခင်ကယောဂကိုယောဂလို့မထင်ဘူးလေဗျဒီအာယုံကလေကိုဘယ်လောက်ထိဒုက္ခပေးတယ်ဆိုတာအဲ့ကျိုးကဘယ်လောက်ထိခြိတာတည်းဆိုရင်တရားထိုင်တဲ့အခါမှာအစာထိုးလို့မရဘူး။ကောင်းတာနဲ့စာထိုးတိုင်းသူကနှောက်ရှက်တယ်။အဲ့ဘယ်လိုလုပ်မလဲ။ဟင်ပြောကြည့်လေအဲ့ဒါသမာဓိမရဘူးတဲ့။ तू နှောက်ရှက်နေတာကျိုးကခြိချတော့ပါလေ။ဆွဲတာလေ။ဆွတင်တော့ခက်ပြီ။ဒါပေမဲ့ကိုယ်ကိုယ်တိုင်ကအချီးခံခဲ့တာ။တော်မို့ကိုကသွားကြည့်ခဲ့တာတော့ကြည့်ကြတော့ပါပြီလေသူပဲဆိုဆိုကိုပဲဆိုဆိုရယ်ပါသွားတာပဲမင်းဝင်ကြည့်ကြည့်မို့သူ့မှာပဲကြည့်ကြည့်ကိုမှာပဲကြည့်ကြည့်သူဆွင့်လည်းကိုပါသွားတာပဲကိုဆွင့်လည်းပါလာတာပဲအဲ့ဒါကာမရာဂတဏ္ဍာစင်ဆိုတာအာယုံကိုတက်မဲ့တဲ့လောဘတစ်မျိုးပေါ့နော်အဲ့ဒါကြောင့်မမြင်ပေမဲ့မြင်နေပြီလားမကြားပေမဲ့ကြားနေပြီလားအယုံလေးကလေဥဒိစ္စခေါ်မှာပေါ့နော်ဝိဝိုင်းပြီးတော့လေလေတိုက်ပြီးပါသွားတာနဲ့သူ့အကြောင်းတွင်းနေမိတာ။ตาအကြောင်းတွင်းနေမိတာပစ္စည်းအကြောင်းတွင်းနေမိတာအဲ့ဒါတခြားမဟုတ်ဘူး။အဲ့ဒါကျိုးနဲ့ခြေခံတာ။အဲ့ဒီပုံကိုယ်တွေကသိပြီဆိုရင်ကာမဘုံကလည်းဘယ်မှာသွားเสียရမရှိဘူး။သူ့ကျိုးဟာကာမရာဂကျိုးလေကာမဆက်တဲ့ဘုံရှိတာကိုဗျာ။ဒီအပယ်လေးဘုံနေကာမသူပတိခொနဲ့ပေါ့မစင်စားနဲ့အဝေးသွားလို့မရဘူးကျိုးအတူတူနဲ့ချီထားတာဒါကြောင့်မို့အချိုးမပြင်းအောင်စင်အချိုးပြင်းငြင်းငြင်းနေသူကြည့်အချိုးမပြင်းအောင်စင်ဆိုအပေပြောတာအချိုးပြင်းငြင်းငြင်းနေလူနဲ့နှံ့ကိုပြောတာဒါမို့ဝိုးရတော့မသွားနဲ့အမျက်စိရှိကအပြောင်းမခံနိုင်ဘူးသာသမီလည်းဒီတိုင်းပဲလေမိဘရဲ့မျက်စိထဲကလည်းအပြောင်းမခံနိုင်ဘူးဆိုတခြားမို့ချီနေတာစင်စားကြည့်ပေါ့ဗျຫນွယ်ဆိုတဲ့အရာတကူ啊လေသူတို့ကလေအဲ့ဒီတန်ရုံးစင်လေးတွေသူမဟုတ်ຫນွယ်လေးတွေ啊လေလာကက်ကာစားစင်နုနုနယ်နယ်လေးတွေဗျအဲ့မလီမထင်ရဘူးအဲ့လားတွယ်မယ်လို့မထင်ရဘူးအာလာတာတပတ်ပြီးတပတ်ရစ်ပြီးတက်လာတာမကြဘူးရစ်ပြီးညှစ်တော့တာပဲကိုကဖြီလိုက်တဲ့အချိန်မှတောင်မှဒဏ်ရာတွေကျန်ပြီးထင်ပြီးကျန်ခဲ့တာမျိုးကြုံဘူးမဲ့ထင်းတယ်နော်ဒီတိုင်းပဲမေဖို့ကြိုးစားတာတော့မမေနိုင်တာမျိုးဒါတန်းရာတွေခေါ်တယ်ဘုရားတို့ဗုဒ္ဓစာပေထဲမှာရှိတယ်သူဒိန်ဆိုတာသူကနေပြီးတော့ဖရာရဲ့တရားကိုနားပြီးတဲ့အခါမှာတရားကိုတကယ်ကြင့်ကြင်လို့ပေါ့နော်ဖရာသွားလျှောက်တယ်အချိန်မှာဖရာမေးတယ်မင်းကိုမိဘကဖွင့်ပြပြီလားမိဘဖွင့်မပြထားဘူးလေအဲ့ဒါနဲ့မိဘစီမှာဖွင့်သွားတောင်းတာအပတယောက်တည်းဖွင့်မပြနိုင်ဘူးနောက်ဆုံးတော့ပြဖွင့်ပြလိုက်ရတယ်ဖွင့်ပြပြီးတော့သူကကိုရမ်းဖြစ်သွားတာပေါ့နော်အဲ့မှာသူ့မှာမိမ့်မာလည်းရှိတယ်ခေကာလာမကောင်းလို့အစားတော်ရှာပါလုံးတဲ့တွေ့ဆွေမျိုးတွေရှိတဲ့နေရာသူကဆုံးခံသွားတာပေါ့နော်ပရမပိနဲ့တွေ့တယ်ဘုရားသားလို့မသိဘူးနောက်တော့တိသွားတာပေါ့ဗျာအိမ်ကိုဆုံးနာပင်အဲ့မှာဆိုရင်သူ့ကသူ့မှာမိမ့်မှရှိတာကိုသူ့မိမ့်မှဆိုရင်တော်တော်လေးအောစရာကောင်းတယ်ဗျာ
နှမလို့ခေါ်တာမူးတောင်လဲတဲ့တဲ့အော်ငါယောက်ျားငါ့ဘုံမှာချစ်ကင်းသွားပြီငါလုံးဝမချစ်တော့ဘူးနှမလို့ပဲမခွဲဘူးလို့ခေါ်မှာတော့မြတ်ဘုန်းကြီးကိုဒါပေမဲ့သူရဲ့စိတ်ထဲမှာတန်ရုံးစင်ကျိုးကအယောင်ဆိုးထားတာကဇနီးဆိုတဲ့စကားလုံးနဲ့ဘုန်းကြီးရတော့ယောက်ျားဆိုတဲ့စကားလုံးနဲ့သူကသွားပြီးတော့ချီနှောင်ထားတာကိုနှမလို့ခေါ်တာနဲ့မူးမေ့သွားတာလေအမလီရှင်ကကျမကိုရက်ဆက်ပြီးပေါ့လေကျမတော့ချစ်လိုက်ရတာအရှင်ကကျမကိုမချစ်တော့ဘူးကျမချစ်တော့အဲ့လိုပေါ့နော်ဒါလူလောကထုံးစံတိုင်းမူးတော့လဲတယ်ဆိုပဲအဲ့ဒါနာတာကျင်တာနော်အဒံယံကျန်တာဖြစ်နိုင်မချီတာကောင်းတယ်ဖြစ်နိုင်မချီတာကောင်းတယ်ဥစ္စာတော့မဟုတ်ဘူးမျက်စိကမြင်လဲခြိခဲ့တယ်နားကကြားလဲခြိခဲ့တယ်ခြိခဲ့ပြီဆိုရင်စိတ်သာချအဲ့ဒီအာယုံကိုဟိုကပြန်တွေးပြရတယ်အဲ့ဒါကိုလူတွေပြောတာပေါ်လာတယ်ဆိုပဲတကယ်ခြိခဲ့တာဆိုပါစို့ဈေးထဲသွားရင်လည်းဥစ္စာတို့ဝယ်ခြင်းတဲ့ပေါ်စာလေးကိုတွေးတယ်ပေါ်နော်ဒါပေမဲ့ပတ်စံမပြည့်လို့ဝယ်ခဲ့ရဘူးလာတာလာတာဗျလူတွေပြောနောက်ဆန်တင်းတယ်ဆိုတာဒါပဲတွေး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 အရောက်တဲ့တိတွေးနေအာမနဲ့ဖန်သွားဝယ်တဲ့ခါကျရင်ဒါရှိပါမလားဆိုတာလေဖြစ်နေသေးတာကျိုးနဲ့ချီထားတာကိုဟုတ်ပြီကိုရလိုက်ပါပြီတဲ့အဲ့ကျိုးကပြတ်သွားတယ်ထင်လို့လားပို့ပြီးတော့ခိုင်မာသွားတာအဲ့ဒီပစ္စည်းပြောင်းလို့မရဘူးတချို့စင်သိမ်မဲ့သိမ်မလားမသိဘူးတံပိုးချင်းကြီးတယ်လို့ပေါ့နော်ယူသလိုဖြစ်သွားတာလည်းရှိတာပဲဒါကြောင့်မို့အာယုန်နဲ့ပတ်သက်မချီမိစေနဲ့ရူပါယုန်တတယုန်ကန္တာရတယုန်ဖောထပ်ပါယုတ်ခန္ဓာကမချီပဲမနေနိုင်ဘူးလေနောက်ဆုံးတော့တဏှာကြံယောဂဖြစ်တာဘာလို့လဲကိုပဲဘသူအပြစ်မှမဟုတ်ကိုအပြစ်ဒါကြောင့်မချီနဲ့ဖះလောင်းပါလေချီမိမှဆိုလို့သူကချီခဲ့ပြီးပြီနောက်ထပ်ထပ်ချီဖို့ကခက်တယ်သူကလွတ်ကျင်တာကိုตาလေးမွေးတဲ့အခါမှာဘရာဟုနောက်ဆက်ပဲတနည်းပြောရရင်ကြိုတချောင်းတို့လာတာရုံကပိုခက်တယ်ကြိုးကများလေးလေးရုံပိုခက်လေးလေးပဲချောင်းတဲဆိုရင်အနာခံပြီးရုံရင်ပြက်ရင်ပြက်သွားနိုင်တာဒါပေမဲ့လူတွေကမဟုတ်ဘူးကိုကိုကိုလည်းချီတယ်လို့သူများလည်းကိုကသွားချီတယ်တယောက်တည်းမဟုတ်ဘူးတယောက်ချီလိုက်ပြီဆိုရင်အ ਨੇ ဆုံးနှစ်ယောက်ပါလာလိမ့်မယ်မိမယူရင်မိမရဲ့မိနဲ့ဘာပါလာမှာအမေနဲ့ပြပါလာမှာလေဆိုမျိုးခဏထားဩအဲနောက်ထပ်ကျောင်းမပြီးတော့ဘူးဒါကြောင့်မို့လူရဲ့ဘဝထက်ကပေါ့နော်တရားရှာပြီးလွတ်အောင်သွားဖို့ဆိုအတော်ခက်သွားတာဘာလို့ခြေတဲ့အကျိုးတွေညာတော့လို့သားခြေရတာနဲ့သမီးခြေရတာနဲ့နောက်ဆုံးအားမရရင်မိဘခြေတာနော်လက်ပေါ်မှာခြေထားတာခြားလို့ရတယ်ဗျာတိုင်းနဲ့ကျုံနဲ့ချီထားရင်ဖြတ်လို့မလွယ်တော့ဘူးဒါကြောင့်သရဏဘီရင်ကြီးကပါလျှောက်တယ်အရှင်မြတ်ရဲ့အရှင်မြတ်ကိုပြီးတော့တိတ်ပြီးတော့တံပိုးထားခဲ့တယ်တားမြုံလင်းခဲ့တယ်ဒါပေမဲ့ရှင်မြတ်ထွက်သွားတဲ့အခါမှာနာကျင်မှုခံရတာမှန်ပါပဲဒါပေမဲ့လည်းရှင်မြတ်ရဲ့ကိုယ်စားညီတော်တယောက်ကြံခဲ့တာဆိုတော့မြုံလင်းချက်ကမကင်းပါဘူးဗျာမမဲ့ပါဘူးဗျာဒါပေမဲ့လေတဲ့ရှင်ပြားလုတ်ပုံကညီကိုပါခေါ်သွားတော့ပြောမြွန်းလင်းချက်ကင်းမဲ့တယ်လို့ဖြစ်သွားတယ်ဖေရဒါပေမဲ့လေရှင်ပြားရဲ့သားလေးပေါ်လေရာဟုလာလေကြံခဲ့တာဆိုတော့လေဒီတော့ကမြွန်းလင်းချက်လေးအယောင်တန်းယုံမရှိသေးတယ်တခါခေါ်သွားပြန်ပြီတဲ့တပီးတော့မို့လို့နော်ကာမရာဂတန်ရုံးစင်ကလေအနာခံမှကင်းတာသောတာပန်လည်းမရဘူးတက္ကရာဂလည်းမရဘူးနော်သရဏဘီရင်ရဲ့ဒီချင်းဆိုရင်တက္ကဋ္ဌကံဖြစ်နေပြီသူပြောတာသာသမီကိုချစ်တဲ့အချစ်ကအကျော်တီချစ်တာပေါ့နော်မိကိုချစ်တဲ့ချစ်ဆိုရင်တဲ့ယိုတွင်ချင်းစီတီချစ်တာတဲ့အဲဆိုချီထားတာတော်တော်လေးခိုင်မာသွားတယ်စွန့်ရင်ပုံလာတာပေါ့ဒါကြောင့်ရှင်မြတ်ဒီတော့တောင်းပန်ပါတယ်ဗျာတဲ့ဒီပြီးတော့ရှင်မြတ်ဖေးလည်းဖြစ်တယ်ပြီးတော့တရားနဲ့ပတ်သက်လည်းသိနေတဲ့ပုဂ္ဂိုလ်မို့လို့နာကျင်တဲ့နိုင်ကိုခံနိုင်ပါလေတဲ့ဒါပေမဲ့ပုထုဇဉ်ဖြစ်တဲ့တခြားတခြားသောပုဂ္ဂိုလ်တွေကရှင်မြတ်တို့ခဲလာလိမ့်မယ်ဒါကြောင့်တန်ရုံးစင်နဲ့တွေ့ထားတဲ့သာသမီတွေတွေ့ထားတဲ့မိဘတွေရဲ့ဖွံ့ဖြိုးချက်မရှိဘဲနဲ့ကိုရင်ဉာဏ်ပုခွင့်မပေးပါနဲ့ဥဒ္ဓါပေါ့အခု
ခက်တယ်ပြောမှာပေါ့နော်အဲ့ဒါဖြစ်တယ်မြန်လို့တယ်တန်ဖိုးထားတယ်ပြောကြတာဗျလူတွေကလေဘလိုပဲပြောပြောပေါ့နော်ဦးဇင်းတို့အမြင်ကတော့သန္တရာကမလွန်နိုင်သေးပေမဲ့လေဒုက္ခတော့မြင်များမပေးစေချင်ဘူးပေါ့နော်ဖျားလောင်းတွေကြတဲ့ဘဝတွေမှာပေါ့နော်မိဘနဲ့သားသမီးကွဲသွားမှာမလို့လာဘူးပြီးတော့ဆွေမျိုးတွေတယောက်နဲ့တယောက်ဝေးသွားမှာမလို့လာဘူးသူကတန်တာတာပြန်လဲပြီးတော့ဆက်ဆက်ပေးတတ်တယ်အဲ့လိုလုံးနိုင်တဲ့အခြေအနေဆိုတာလည်းပဲတဲ့နိုင်ငံမှာဆိုအကြီးကဲဖြစ်မှာအကြီးကဲဆိုတာမှန်မရဘူးဘယင်ဖြစ်နေဖြစ်သမ္မတသမ္မတနိုင်ငံဆိုသမ္မတဖြစ်နေဖြစ်ဝန်ကြီးချုပ်နိုင်ငံဆိုဝန်ကြီးချုပ်ဖြစ်နေဖြစ်ပေါ့နော်အဲ့လိုမျိုးသူရထူရလာတဲ့အချိန်မှာဆိုရင်တဲ့ဝေးသွားတဲ့ပုံပေါ်တွေကိုမဝေးအောင်ပြန်ပြီးတော့ဆက်ဆက်ပေးတယ်ရှိတယ်တဲ့အဲ့ဒီကောင်ကြောင်တဲ့ရလာတဲ့ကြိုးဒါအရင်တည်းကဆိုတော့ဒီဥပုံတွေကပြောတဲ့နေရာမှာပါတာပေါ့နော်ဒါဆိုစလို့ရဲ့ဘွားမှာချစ်တဲ့သူနဲ့ဝေးနေရတာ PA ဝေးပြောကောအာဒါကြီးကတန်ရုံးစင်ပဲတပ်တန်ဒရာမလုံးမမဟုတ်ဘူးမလို့ချင်တဲ့ပုံကိုတယောက်တည်းလောကြောင့်စကားကိုလာပြောလဲလကားပဲဒါမဲ့မလို့တဲ့ထဲမှာနေတဲ့ပုံကလည်းပဲလောလောလတ်လတ်နေလို့ရအောင်ပျော်ပျော်ရွှင်နေလို့ရအောင်နီလန်းနေပေးဖို့တော့လိုအပ်တာပေါ့နော်ဥစဉ်တော့ဗုဒ္ဓဝါဒမှာရှိတဲ့တရားတည်လူတိုင်းနိဗ္ဗာန်ရောက်ဖို့ပြောခဲ့တာမဟုတ်ဘူးနိဗ္ဗာန်ရောက်ခြင်းတဲ့ပုဂ္ဂိုလ်အတွက်နိဗ္ဗာန်ရောက်ကြောင်းဒါကြောင့်မို့ဘုရားစုပန်ခြင်းတဲ့ပုဂ္ဂိုလ်ဘုရားစုပန်လို့ရတဲ့နည်းပိစိကဗုဒ္ဓဖြစ်ခြင်းတဲ့ပုဂ္ဂိုလ်ပိစိကဗုဒ္ဓဖြစ်တဲ့နည်းဧကသာဝကဖြစ်တဲ့နည်းမဟာသာဝကဖြစ်တဲ့နည်းပဂတိသာဝကဖြစ်တဲ့နည်းဒါကလွတ်လန်းကိုသွားတဲ့ပုဂ္ဂိုလ်တွေအတွက်လွတ်လန်းသွားတဲ့ပုဂ္ဂိုလ်ဆိုရင်ဒါနကထသီလကထသက္ကကထအာဘုရားကတန်ត្រာမှာရှင်းအောင်ပြောနေမဟုတ်ဘူးဘုရားကဖြတ်ဖို့ပြောတာမှန်ပြီမဲ့ तू ကရှင်းခြင်းတယ်ဆိုတော့ရှင်းခြင်းတဲ့ပုဂ္ဂိုလ်ကတော့ငင်ငင်လေးရှင်းရှင်းနဲ့နေဆိုတဲ့နေ तू ကပေးတာပဲအဲဆိုဒါနလောက်ကြသီလဆောက်တည်ကြအကုသိုလ်ရှောင်ကြဟုတ်ပြီမိဘနဲ့သားသမီးပြန်တွေ့ခြင်းတယ်ဆိုရင်ကိုချစ်တဲ့ပုဂ္ဂိုလ်နဲ့ပြန်တွေ့ခြင်းတယ်ဆိုရင်တကယ်တကယ်ကာမရာဂအတန်းစင်နဲ့ကြီးမဲ့ဆိုဒါအတန္တရာလွတ်ကြောင်းမဟုတ်ဘူးလေဒါဆိုဘုရားကဘာဖြစ်လို့ချစ်တဲ့ပုဂ္ဂိုလ်တွေနဲ့ထပ်တွေ့အောင်ဘာဖြစ်လို့နိလန့်ပေးတာလဲ။ကြောက်ဘူးတာပဲလေ။နကူလာမာတာနကူလာပိတာဆိုတာလေ။နကူလာမာတာနကူလာပိတာကာမရာဂတန်ရုံးစင်ကြောင့်ပြောနေတာနော်။ဦးဇင်းတို့ကနှစ်မျိုးသွားမှဆင်ပြေမှာလွတ်ချောင်းရယ်လဲတဲ့ကံမှာလည်းကောင်းကောင်းလဲဖို့ရယ်အာလူတွေကိုလဲစီခြင်းလို့ပြောတာတော့မဟုတ်ဘူးဒါပေမဲ့လဲတဲ့အခါမှာကောင်းကောင်းလဲဖို့လောတဲ့အခါမှာဆိုမြင်မြန်လုပ်ဖို့ရည်ကြည်တာဟုတ်ဗျမလုံးနိုင်သေးရင်လဲရမှာနကုလမာတာနကုလပိတာသူတို့နှစ်ယောက်ဟာ6ဆရာတော်ကောင်းနေဗျ6ဆရာကောင်းနေဆိုတာအာဂျက်ဆက်တာပြောတာမဟုတ်ဘူးဘဝတိုင်းဘဝတိုင်းဇနီးမောင်နှံဖြစ်တာအကြီးတော်တော်လေးတော့မလွယ်တဲ့ကိစ္စတဘွားမှတောင်မှတူတူနေရဖို့မလွယ်ဘူးတန်ရစင်ပြောတာပါတန်ရစင်ပြောတာပါရှိတာတော့ရှိတာပေါ့နော်ပြီးရင်တန်ပြောကောဖြစ်ဖို့မလွယ်ဘူးမြတ်တော့ပြီးရင်ဘူပြောကောဖြစ်နေတတ်တယ်အခုကတန်ရစင်ကိုဥစဉ်ပြောတဲ့အခါမှာပေါ့နော်ရှင်းတဲ့သူနဲ့မကွေကွင်းကျင်တဲ့ပုံပုံတွေကိုပြောနေတာရှင်မြတ်ရဲ့နိဗ္ဗာန်ကြောင်းဟောပါလား။အိုးဦးဇင်းမမဟုတ်ဘူး။ဆရာတော်တိုင်းဟောနေတာ။လုံးနေတာမဟုတ်ဘူး။ဒါပေမဲ့နိဗ္ဗာန်မြောက်သေးသေး၍ချစ်သူခင်သူနဲ့မိုးရဖို့ရည်ကြီးတာကိုဗျ။အဲ့ဒါနဲ့လေဘုရားကိုသူတို့ကသားလို့ခေါ်တာကိုသားရဲ့အမေနဲ့ဘေကိုထားခဲ့ပြီးတော့ဘလောက်ကြာကြာသွားနေတယ်လေ။ဘာဖြစ်လို့ခုမှလာတာလေ။ဘေကအောနေတာပေါ့လေ။ယဟန်တန်ဃာတွေကဒါတည်းမကဘူးဆုံးဖုံပေးတဲ့ခါမှလည်းဒီတိုင်းပဲ။โอ้ยูรีหนွင်ကျွေးရတာနဲ့ဒါရင်ဖုံးပြီးဒါလေးစားနော်တကယ့်ကိုမိဘရေးလို့ပဲရန်တွေတွေ့ဆိုတော့တော်တော်လေးကိုအံ့ဩစရာကောင်းနေပြီဒါတင်မကဘူးသူတို့ကဘုရားနဲ့သိရင်ဒီတာဒါအေးလေးတဲ့ရတယ်မှာသူတို့ပါတာဟုတ်ဗျာသရဏဘင်းကြီးတောင်ဘုရားကိုသားလို့မခေါ်ရဘူးလေသူတို့ရှင်းရှင်းပဲဘုရားလည်းမခေါ်ဘူးသားလို့ပဲခေါ်တာပြီးတော့သရဏဘင်းကြီးကလေတရားနဲ့ပတ်သက်တဲ့အရာဝယ်လျှောက်ရတာချစ်ဓာရီတံပိုးထားဓာရီမြန်လို့ဓာရီမြင်သာနဲ့ကြိုက်ဓာရီမပြောရဘူးနကုလပါဒနဲ့နကုလပိတာကြအဲ့လိုမဟုတ်ဘူးနကုလပိတာအရင်ရှောက်တယ်
ရှင်ဘုရားရေတဲ့တပြီးတော့16နှစ်သားတဲ့သူတို့ကကြိုက်တာ哦ဒီတော့လေးတဲ့ဒကုလမတာရှင်ဘုရားအမေကိုတွေ့တာနေပြောချစ်လိုက်တာတန်ရုံးစင်တန်ရုံးစင်ကာမရာဂတန်ရုံးစင်ဒါကြောင့်ကာမရာဂတန်ရုံးစင်ကြောင့်ပြောတဲ့အခါမှာအပြည့်သွားမမြင်နဲ့ဗျာကို့မှာလည်းရှိတာပဲရှိတာတမောစွန်းတို့ကတော့ထုတ်ပြောလို့အဆင်မပြေဘူးပေါ့နော်ဒါပုံကြီးဖြစ်နေပြီးတော့မဟုတ်ဘူးရှိတာကိုပြောပြတာအဲ့ဒါနဲ့သူပြောပြတာပေါ့နော်သူ့ကိုချစ်မိတဲ့နေကစားပြီးတော့တဲ့သူ့ကြောင့်ပဲတွေ့တာတဲ့ပြီးတော့လေတဲ့ဘယ်အမျိုးသမီးကိုမှဒီရစိတ်ထဲမှာပေါ့နော်ရာဂခေါ်တာပေါ့ချစ်တဲ့စိတ်မပေါ်တော့ဘူးဗျာသူမသူ့ကိုဖြစ်နေတာတဲ့အခုထိလည်းချင်းနေတော့ပါပဲတဲ့ကန့်ကြည့်ဖះကိုတပြောစီရလားပေါ့တာမန်ကာမရာဂတာမန်ရှိတာဒီအနာဂတ်မှာမဟုတ်သေးတာနကုလာမာတာလေးဒီတိုင်းပဲအဲ့ဒါနဲ့ဘေးကနေတော့ရှိနေတဲ့ယဟန်ဘန်ကလေးအိုးလို့မဆုံးဘူးဖះကိုဒါမျိုးပြောစီရလားပေါ့တကယ်ဆိုရင်ရှင်ဘုရားရေဒီတော့ဘဝဖြတ်သန်းတဲ့ခါမှာလွတ်မြောက်ဖို့နိလန်းတွေဟောပေးပါလဲတဲ့ခါမှာလည်းပဲကောင်းကောင်းလဲလို့ရတဲ့နိလန်းဟောပေးပါဒါမျိုးပြောရမှာကိုအခုကမဟုတ်ဘူးချစ်ကြောင့်ကြောင့်ပဲပြောနေတာခရအေးစစ်ခွင့်ပြုထားတယ်လေအဲ့ဒါနဲ့ယဟန်တွေမေးတဲ့ခါမှာဟုတ်တယ်သူတို့ဟာဖះလောင်းနေပေါ့နော်ဘဝပေါင်း2500တည်တည်ဖះလောင်းနေ2500တည်တည်ကြံတဲ့ဘဝတွေမှာဆိုသူတို့ကဘလို့များနေခဲ့လဲမသိဘူးဘလောက်ထိတူပြီးတော့နေခဲ့ဆိုတာအဲ့ဒါသူကဘဝတိုင်းဘဝတိုင်းကာမရာဂတန်ရုံစင်ခေါ်တာပေါ့နော်ချစ်တဲ့သူနဲ့မွေးချင်ရင်ပြီးရင်တန်ပြောကောသူခေါ်နော်အဲ့ဒါကမချဘူးလေပြီးရင်ဝေးပြောကြချဘူးတာပြီးရင်ဒီတန်ပြောကောသူခေါ်ကြဘူးတာပြီးရင်ဝေးပြောကောပဲကြဘူးတာချီနီးကိုခေါင်းရသင်ပေးနေခေါင်းရသင်ပေးတာမဟုတ်ဘုရားပြောတဲ့တရားကိုပြန်ဟောပေးတာနော်ဘာဖြစ်ပြောကိုကအမေလက်ချင်မှာပဲဖေလက်ချင်မှာပဲသားလက်ချင်မှာသမီးလက်ချင်မှာပဲချင်းလက်ချင်မှာပဲချေလက်ချင်မှာပဲပေါ့နော်အဲတန်ရုံးစင်ဟိုဗျာတန်ရုံးစင်တွေကရောက်တော့တန်ရုံးစင်ကြောင့်တော့ပြောရမှာပေါ့ကိုကြဘူးတာပြီးရင်ဝေးပြောကောဒုက္ခပဲကြဘူးတာချစ်တဲ့သူနဲ့ဝေးရတာဒုက္ခဖြစ်တယ်မှန်တယ်လေခြေရောခြေထားပြီးတော့နှောက်ရှက်မယ်အစာမကျွေးပဲရိုက်နှက်မယ်ဆိုရင်ဒီနွားဘယ်ပြောပါမလဲဟုတ်တယ်လေနွားဘာဖြစ်ပြောခိုင်းတဲ့ကောင်မှလည်းကောင်းကောင်းခိုင်းလို့ရအောင်ตายရေအဲ့ရရအဲ့လိုခေါ်တာ ਨੇ အိမ်နွားကြီးတိရစ္ဆာန်ကြီးခေါ်တာ ਨੇ မတူးလေဗျာเนาะပြီးရေဟိတန်ပြောကောသူခေါ်ခြေတဲ့သူ ਨੇ အပေါင်းရတာချမ်းသာတာပဲတိရစ္ဆာန်နဲ့သွားမကြည့်နဲ့เนาะတိရစ္ဆာန်နဲ့ကြည့်တော့ချမ်းသာဖြစ်တော့ခေါ်ကြီးပဲအခုတိရစ္ဆာန်နဲ့ကြည့်ခိုင်းတာမဟုတ်ဘူးလောကနဲ့ကြည့်ခိုင်းတာကာမရာဂတန်ရုံစင်နဲ့ဒါဆိုရင်အရှင်ဗျာသူတို့နှစ်ယောက်ကဘဝတိုင်းဘဝတိုင်းအဲ့လိုပဲတွေးနေတယ်ဆိုတော့တဲ့ဘာတွေများလောက်ခက်လို့ပါလေတဲ့နော်ဒါကာမရာဂတန်ရုံစင်တီးပေးတာပေါ့နော်ကို့ဘုံမှာတန်ဖိုးထားတဲ့ပုံစံတွေနဲ့ဘယ်သူမှမွေးချင်ပါဘူးကို့မြန်လို့တဲ့ပုံစံနဲ့ဘယ်သူမှမွေးချင်ပါဘူးတန်ဖိုးထားမြန်လို့တဲ့ပုံစံနဲ့နိနေမဲ့နေချင်တယ်ဘလို့ပဲတန်ရုံစင်ကြည့်ပြီးတော့တန်တာလဲတယ်ဆိုသူနဲ့သားဆိုရင်ဆိုတာရှိတယ်မလားမလီရှိတာပဲသူနဲ့သားဆိုရင်ဆိုလားပါဆိုလားသိပါတယ်ဒီလူကြီးမလီဟိုထက်တော့ဘူးသိတဲ့လူတွေကိုဘုရားကနိလန်ပြီးတယ်ဒီတန်တာနိသီလသောစာကလေပညာတဒယုံကြည်မှုတူရတယ်ဘာသာမတူလို့များဘာသာမတူတာနဲ့ဆုံးမမတူဘူးအဆုံးမမတူရင်တင်သုံးဖို့မတူတော့ဖာရဝေးဖြစ်သွားတာတယ်ဒါချီရင်တဲ့ပုံကိုယ်တွေနီးလန့်ပေးတာပေါ့နော်ချီရင်တဲ့ပုံကိုယ်တွေလောတနေ့ကိုကျွန်တော်ဗောဓိပဲခရသင်္ခါမသင်ပေးမယ်လောအောင်လာချင်းနော်ဒီနေ့မှကျတော့ကုန်းလုံးနဲ့ခြေသေးကြီးပေးနေလို့တော့ပေးတဲ့နေ့ကြတော့ပြည့်စက်ကောင်းတာဆိုလာအောင်ပါကြုံကျင်မှုတူရမယ်ဒါကြောင့်ဘဝတစ်ခုရတဲ့အခါမှာလေလူတွေကမရခင်ကပြောလိမ့်မယ်ဗျနှစ်ချက်တာကိုယ်ွယ်နှစ်ချက်တာလို့မရခင်ကပြောတာတော့ရှားပြီးမရတော့
ဘဝတစ်ခုသွားတဲ့အခါမှာဦးဇင်းတို့ကဒီတဘဝတည်းနဲ့မကြည့်ရဘူးဘဝဆိုတာတစ်ခုတည်းမဟုတ်ဘူးဒီဘဝဆိုတဲ့စကလုံးသုံးလို့သာတစ်ခုတည်းဖြစ်သွားတာဘဝဆိုတဲ့စကလုံးသုံးရင်မဆုံးဘူးဘဝသုံးကြည့်ပေါ့သင်္ခါရပစ္စယဝိညာဏဝိညာဏပစ္စယနာမရူပံပဲလာတာလေဘဝဘဝနဲ့တာမဟုတ်ဘူးဒါကြောင့်မို့ဘဝတူခြင်းနဲ့ဆိုရင်ပြောတာဒီဘဝတူခြင်းတာပြောတာမဟုတ်ဘဝတူခြင်းရင်ယုံကြည်မှုတူရတယ်ယုံကြည်မှုတူတဲ့နေရာမှာဖះယုံကြည်တာတရားယုံကြည်တာခဏထားလိုက်အောင်ကောင်းတာကိုလုပ်တာယုံကြည်ဖို့တော်တူတယ်တယောက်ကအရေးတောင့်နေမယ်တယောက်ကဖះရှိခိုးနေမယ်ဆိုရင် no မရဘူးယုံကြည်မှုမတူအောက်မှာပြန်ပြေးထားတယ်သီလကိုချင်းတရားနဲ့တူပါတယ်ကိုချင်းတရားမတူလို့မရဘူးငါးပါးသီလရှင်းပါးသီလကိုမတူဘူးလေယောက်ျားကငါးပါးသီလပဲစိတ်ဝင်စားပြီးတော့မိန်းမရှင်းပါးသီလစိတ်ဝင်စားတယ်မိန်းမငါးပါးသီလစိတ်ဝင်စားယောက်ျားရှင်းပါးသီလစိတ်ဝင်စားရင်ပေါင်းအောင်ခက်သွားပြီဒီဘဝမှာတော့ပေါင်းဖို့မလွယ်ဘူးမလွယ်ဘူးနော်ငါးပါးသီလမှာကံပေသူမိစ္ဆာသရပဲပါတာရှင်းပါးသီလမှာအပြတ်မစရိယာဘယ်လိုပေါင်းမလဲမရဘူးကိုချင်းတရားတူနေဖို့လိုတယ်ကိုချင်းတရားမတူရင်တော့နောင်နောင်ဘဝဘဝဘဝများစွာလဲထပ်တွေးမှာမဟုတ်ဘူးလူတွေကလीဒီအမေနဲ့ပဲတွေးခြင်းနဲ့ဒီဘေနဲ့ပဲတွေးခြင်းနဲ့ပြောနေကြတာဒါနဲ့ပြန်ကြည့်ကြည့်ရတယ်ဘုရားတို့တရားကိုလေ introduce လုပ်တဲ့နေရာမှာတရားတိုင်းပြောတာပိုသင့်တော်မယ်ထင်တယ်ဘာကြောင့်ဆိုတော့ဘုရားတို့အနာကက်ဆိုတာဘာဖြစ်မဆိုမသိနိုင်ပေမဲ့ဒီဘဝလောက်ထတာကြည့်တော့ဘာဖြစ်မယ်ဆိုတာကိုတော့သိခွင့်ရှိတယ်ဒါဘုရားဝါဒရဲ့ထုံးစံတစ်ခုပဲ။တန္တရာလဲတဲ့အခါမှာဒုက္ခဘယ်လောက်ကြီးမယ်ဒုက္ခဘယ်လောက်သေးမယ်ဆိုတာကိုပြောလို့မရတာ။ဒါပေမဲ့ဒီဘဝသေပြီးလူဖြစ်မယ်လို့ပြောရရမယ်။ဒီဘဝသေပြီးနတ်ဖြစ်မယ်လို့ပြောရရမယ်။ဥစ္စာသင်ခဲ့ပြီးပြီလေ။ဒါနနဲ့သီလမမြတ်ရင်လူ။ဒါနများသီလများရင်သီလမြတ်ရင်နန်း။ဇံရရင်ပြမလေ။ဒါ confirm ။ဒါပေမဲ့လူတွေအခုထိပြောနေတော့မယ်။ဒီဘဝသေပြီးနောက်ဘဝဘာဖြစ်မယ်ဆိုတာတိမမသိနိုင်တာအဲ့ဆိုရှောက်လို့နေလို့ဖြစ်မှာပေါ့ဟုတ်တာလောက်ထားတဲ့ပုံကိုတရားဆိုပါစို့ကြောင်းပုံမှန်တဲ့ဒါပေမဲ့စိတ်ကမဖောင်းနဲ့စာတဖြစ်ကြရရမှာပဲဒါမေးစရာမလိုပြည်တဲ့ပြီးရမှာပဲအမေတဲ့အမေရမှာပဲဘာပြောစရာရှိလို့တာမှန်လို့ဒီတိုင်းပဲဘဝလည်းပဲကိုယ်ကသာသတ်မှတ်စရာမလိုတာကံသတ်မှတ်ပြီးပြီသားဒါကြောင့်ပုံညာပိသင်္ခါရအပုံညာပိသင်္ခါရအနိစ္စပိသင်္ခါရဆိုတာပါတာဝအဲ့တော့တချို့ပြောတယ်ဒီဘဝသာပြောတာပါနောက်ဘဝဘာဖြစ်မယ်ဆိုမသိသေးကြတယ်ဒီလိုဘာလို့မှမသိသေးတော့ပြီးတော့ဘာလို့နေမှမသိသေးတော့ကိုယ့်ကိုယ် confirm လုပ်ထားလို့ရပြီဘာဖြစ်လို့လဲကိုယ်ဝဲတယ်လက်မှတ်ကိုသိတယ်လေမန်းလေးသွားမယ်လက်မှတ်ဝဲတာမန်းလေးသွားမှာပေါ့ဘယ်ရောက်မှာမလို့လဲငါမန်းလေးသွားမယ်လက်မှတ်ဝဲတာငါဒိုဝဲမြောက်ရောက်သွားမှလည်းမသိဘူးစူတောင်းလေးရောက်စရာမှမရှိပဲအဲ့ဒါကြောင့်ပြောတာဒီမကြည့် तू ပြောတာရှင်းရှင်းလေးရဲ့ယုံကြည်မှုမှာလွန်မြောက်မဲ့လွန်မြောက်မဲ့ယုံကြည်မှုဆိုရင်လွန်မြောက်မှာပဲလက်မဲ့ယုံကြည်မှုကလက်မှာပဲဘာလို့ကံကောင်းအောင်လုပ်ရင်ဒါလဲတာကိုဒါလေးတော့မမေ့တယ်ဗျပြီးတော့စာကဆိုတာဒါနပြောတာပါဘေးဒါနကလည်းပဲအရေးကြီးတာပဲတယောက်ကကက်စစ်နဲ့တယောက်ကလှူတဲ့တန်းတဲ့ဆိုရင်တကယ်တကယ်အကျိုးပေးတဲ့အခါမှာမတူတော့ဘူးဟုတ်ပြီနောက်ဘဝကျရင်မွေးတာကတော့တူတူမွေးတယ်ဆိုပါစို့တမျိုးတည်းမွေးတယ်အမိသားစုတော့မဟုတ်ဘူးနော်တမျိုးတည်းမွေးတယ်တရက်တည်းမွေးတယ်ပဲထားသင်ငယ်ချင်းဖြစ်တယ်တယောက်ကဆင်းရင်တယောက်ချမ်းသာတယ်ဟုတ်ပြောမှာမင်းငါသမီးတန်လို့လားတူလို့လားတေးပြီတခါကျရင်ကောင်လေးကမြင့်ပြီးတော့ကောင်မလေးကနိုင်နေမယ်ကောင်းကောင်းယူလို့ရတယ်ကြက်တဲ့လူယူဒီလူတဲ့လူယူနဲ့တေးပြီလူယူပြောတယ်မလားရွှေရွှေနဲ့ချင်းထမမြတ်တယ်ဆိုတာလေဟွန်းဟွန်းဒါပြောတာလူတွေကခွဲခြားတာမို့ကံကိုခွဲခြားပြီးတာဒါကြောင့်မို့လူတွေခွဲလို့မရအောင်ကံကိုပေါင်ထားရတယ်မြင်ကြည့်လေလူတွေကဘုံမတိကိုမတိနဲ့နောက်ဘွားကြရင်မတဲတကန်းတဲရောတမြောင်းတဲရောလောက်လျှောက်ပြောနေကြတာမကြည့်မဲ့ကာမရာဂတန်အောင်ဆိုပုံပေါ်ပေးတာပဲဒါကာမဘုံကသွားမှာလေမြမဘုံမှာတော့ယောက်ျားလည်းမရှိဘူးမိန်းမလည်းမရှိဘူးဆိုအေးစစ်လေသူကမေတ္တာနဲ့နေမယ်ဂရုဏာနဲ့နေမယ်မုဒိတာနဲ့နေမယ်ဥပက္ခနဲ့နေမယ်ဒါဟုတ်တာပေါ့ပြမပြရောက်ရင်ဒါကာမရာဂဆိုတဲ့နဲ့ကာမဘုံမှာနောက်ထပ်ဖြစ်နိုင်အောင်ပါပဲလေသူများတော့မသိဘူးဆိုရင်ဖြစ်နိုင်သေးတယ်ဘာဖြစ်ဘာမှမရသေးတာလေဟုတ်တယ်လေက
အမရကကောင်းတယ်ဆိုအနာကဖြစ်မှာလေအဲဆိုတော့ဗျာအနိုင်မြက်กว่าနေလဲအစင်ရမပြေဘူးမြင်းနဲ့ကြောင်ကြည့်ပါလားမြင်းပြိုင်ဆိုတဲ့ဟာဘရောမှမစုံဘူးလေအပေါ်နဲ့အောက်ကိုဒါကြောင့်မို့ဒါနာစာကတူရတယ်ဒါတင်မကဘူးပညာအသိပါတူရတယ်အသိမတူတဲ့လူတွေကလည်းပေါင်းလို့များဘူးမယုံရင်အသိမတူတဲ့ပုံကုန်တရားစကားပြောခန့်ကြီးငင်းရတာဗျာအဲ့ဆိုစဉ်းစားကြည့်တကယ်ချင်းချင်းတော့ညင်းရိုက်ရုံရိုက်ရုံပဲရှိတော့တယ်ရိုက်ပေါက်ရည်အဲ့ဒါလင်မြန်းနေအောင်ညင်းမယ်ဆိုရင်ရောဇနိမောင်းနဲ့ညင်းနေမယ်ဆိုဘယ်တက်တော့လဲဗျာဟုတ်တယ်လေအဲ့ဒါကိုနားလဲဖို့လိုတယ်ဒါကြောင့်မို့ငကုလမာတာငကုလပိတာနှစ်ယောက်ပါတဲ့ဘွားတိုင်းဘွားတိုင်းဆုံးတာဘွားတိုင်းဘွားတိုင်းတူနေလို့ပါတဲ့ရှင်မြတ်တစ်ခါလှုပ်ပြီးတော့အမြဲတမ်းအဲ့လိုပြီးတော့လောဘမကြီးနဲ့တည်းဟုတ်တယ်မလားဒါကထင်ရှားတာပြောတာမင်းတကားလို့လည်းဒီတိုင်းပဲတည်းသူရဲ့မိမကိုနောက်ဘွားကျန်သူရဲ့မိမပဲဖြစ်စေခြင်းပါတယ်။သူရဲ့သားကိုနောက်ဘွားကျန်သူရဲ့သားပဲဖြစ်စေခြင်းပါတယ်။သူရဲ့ချွေးမကိုနောက်ဘွားကျန်သူရဲ့ချွေးမပဲဖြစ်စေခြင်းပါတယ်။ပြီးတော့သူ့ပုံမှာတစ္ဆာရှိတဲ့ပုံနဲ့ဆိုကြုံကိုနောက်ဘွားကျန်သူ့ကြုံပဲဖြစ်စေခြင်းပါတယ်။ကံကြီးလို့ပုံอ่ะ။ဒါသူရဲ့စန္ဒာလေး။နောက်ကလူတွေကအဲ့စန္ဒာမရှိရင်ဝေသွားမှာပဲ။နောက်ကလူတွေလိုက်လာတာပဲလေ။စန္ဒာဘူးမှာလည်းဒီတိုင်းပဲလေ။အာသူရဲ့ယောက်ျားသူရဲ့ယောက်ျားပဲဖြစ်စေခြင်းပါတယ်။သူတို့ဘာလုပ်냐လဲတတသီလစာကပညာအကုန်လုံးလေ့ကျင့်နေသွားတာကိုအဲဒါကြောင့်ဒီဘွားမှာပေါ့နော်ကိုညာတို့တံပိုးထားပြီးတော့ကိုပုံမှာလည်းကောင်းတယ်ကိုကလည်းသူ့ပုံမှာဆောင်းတယ်အပယ်ကြားကြောင်းမဟုတ်တဲ့တန်တာလေချောင်းဆိုပေးမယ်လေတန်တာလေတိုင်းဆိုတာမှမဟုတ်တာဗျလူနဲ့ပြမဆိုတော့နည်းနည်းတော့ကောင်းသေးတာပေါ့နော်ဒုက္ခသစ္စာနဲ့တွေ့ကြည့်လို့သာအားလုံးဒုက္ခပါပဲကွာလို့ပြောရတာကာမရာဂနဲ့ကြည့်ရင်ဒုက္ခပါပဲကွာမမြင်ဘူးအနာဂံဖြစ်မှာကာမရာဂဒုက္ခလို့မြင်တာအဲကြောင့်ပြင်ကြပေါ့ဗျာနော်အခုဒီဘဝမှာဥကြည်နေကိုသိဆုံးဖြစ်မှာပေါ့ကိုမိဘကိုတည်းကကိုကိုခြေတစိတ်မရှိဘူးဆိုကြတဲ့ကသိကြပါလေသိကြပါလေပြီးရည်မှန်ပြောတော့မဟုတ်ဘူးနဲ့တူတယ်အပြီးရည်မှန်ပြောတော့ဖြစ်နေတာဒါကာမရာဂနဲ့သန္တရာသွားတဲ့အခါမှာကောင်းကောင်းမွန်မွန်သွားစီရင်လို့ဖះပြောတဲ့တန်ဥစဉ်ပြောပြတာပေါ့နော်ဒါပေမဲ့တန်ရောစဉ်ဆိုတဲ့စကားအတိုင်းလို့မသွားအောင်လို့သူခြိထားမှာနော်သူပြောပြီးသားတန်ရောစဉ်ခြိထားတာနိဗ္ဗာန်တော့သွားခွင့်မရှိဘူးခြိထားရင်တော့သွားခွင့်မရှိဘူးဒါပေမဲ့30ဘုံထဲမှာတော့လည်ခွင့်ရှိတယ်ဒါပေမဲ့ကာမရာဂတန်ရောစဉ်တော့30ဘုံတဘုံလုံးမရဘူး7ဘုံမှာသွားလို့ရတယ်သူကကြိုးတူတာမို့လို့ဝေးဝေးတော့သွားလို့မရပါတော့ဒါကမ္မရာဂတန်ရောစဉ်ဥစဉ်လို့သိရောပေါ့ဟုတ်ဆိုရင်နောက်ထပ်ရူပရာဂတန်ရောစဉ်ရူပရာဂဆိုတာကဇံရမှာရူပဇံရူပဇံမရပဲနဲ့မရဘူးဗျဒါရူပရာဂတန်ရောစဉ်ကရူပဇံရမှာရူပဇံမရထားပဲနဲ့တော့ရူပရာဂတန်ရောစဉ်ဖြေကိုမဖြစ်ဘူးဆိုပါစို့ဦးဇင်တို့ဇံကိုတွေ့တာလားဆိုတော့တွေ့တာဘူးကိုနေတန်းနေတန်းတန်ခါဆွန်တန်းလောင်းတဲ့ခါမှာဖြစ်တဲ့စိတ်တော့ကိုတန်ဖို့မရှိတယ်လို့ပဲဘာဖြစ်လို့ကိုမှဖြစ်မှမဖြစ်တာအာမနေ့စောစောထားတန်ခါဆွန်လောင်းတာတိတ်ကြည်နဲ့เสียကောင်းတယ်မနေ့စောစောထားဘုရားရေကဲရတာဘုရားဆွန်တော်ကဲရတာဘုရားရှိခိုးရတာတရားထိုင်တာတိတ်ကောင်းတယ်ကိုယ်ဇံမရဘူးလေမရဘူးတော့လုံနေကြကိုတတ်မဲ့တာထောင်းဇံလုံနေကြတတ်မဲ့တာကကာမရာဂပဲဒါပေမဲ့နောက်တစ်ဆင့်တိုးလာတာကဇံရသွားတယ်ပေါ့နော်ဇံရသွားရင် तू ကဇံကလွယ်ဘာမှစိတ်ဝင်စားဘူးပရမဇံရရင်ပရမဇံက तू အတွက်ဘဝလုံလောက်နေပြီဒုတိယဇံရရင်ဒုတိယဇံ तू ရဲ့ဘဝ तू ရဲ့ဘဝအတွက်လုံလောက်နေပြီဒါရူပရာဂတန်ရုံစင်ခေါ်တယ်အဲ့ဒီတန်ရုံစင်တော့ဖြတ်လို့မရဘူးကိုယ်သာသူဖြိုက်ဖြက်မှာရူပရာဂတန်ရောစင်ရသွားရင်ကာမရာဂတန်ရောစင်ကမြူကန်သွားတာစိတ်ဝင်စားဖို့ဘာဖြစ်လို့ဇံကမှာရှိတယ်မလားဇံကမှာလေဝိတက်ဝိสารာပီတိဒုက္ခเอกကတာဆိုတာလေအဲ့မှာเอกကတာဆိုစကလုံးလေးကြောက်ဖို့မှာပေါ့เอกဩဘယ်လိုဖြစ်ပေါ်လဲပညာပြနေပြီး
ဧကကတ္တာဧကကတ္တာသာသမာဓိကိုလည်းသမာဓိမရဘဲနဲ့နေရနာဘလို့မဖယ်လို့မရဘူးဒါဆိုင်ကမှာအမြင့်ဆုံးဝိတက်ဝိสารာပီတိဒုက္ခဧကကတ္တာဝိတက်ကဌိနာမိတာကိုသွားပယ်ပေးတယ်။ဝိสารာကဝိသေက္ခာပယ်ပေးတယ်။ပိဋိကပြာပါဒပယ်ပေးတယ်။ဒုက္ခကဩဒေစာကုက္ကုစပယ်ပေးတယ်။ဧကဂတာကကာမိစန္ဒာကိုပယ်ပေးတယ်။ကာမိစန္ဒာဆိုတာအာယုံကိုပြောတာ။ဒါကြောင့်မို့ရူပရာဂနဲ့ကာမရာဂလုံးဝဆက်ကျင်တယ်။ဇန်ရသွားရင်မြင်ကြားနံစာတိကိုစိတ်ဝင်စားဘူး။အဲ့ဒါသူ့ကိုချီနှောင်ထားလိုက်တာ။မင်းဇန်နဲ့ပဲနေ။မင်းအဲ့ရူပန္တရကန္တရသံဖောတာပါယောစိတ်ဝင်စားရင်မင်းစံပြက်လိမ့်မယ်။ဒါကြောင့်ဧကကတ္တရဲ့စัจကျင်ဘက်ကကာမိစန္ဒ။ကာမိစန္ဒဆိုတာရူပန္တရကန္တရသံဖောတာပါယောကြိုက်တာလေ။မြင်နေသူကျင်တတ်တယ်၊ကြားနေသူကျင်တတ်တယ်။မမြင်ရပေမဲ့ကြားရရင်ကျင်တတ်ပြီ။မကြားပေမဲ့မြင်ရကျင်တတ်ပြီ။အိုးမမြင်မကြားလည်းပဲမတရားလေးတွေရှိပြီးတော့တွေးနေရရင်ခြေနဲ့ပြီဆိုတာမျိုးဒါကကာမရာဂတန်ရုံးစဉ်သူကကြိုတမျိုးဒါပေမဲ့ရူပရာဂတန်ရုံးစဉ်ဖြစ်သွားရင်ကာမရာဂတန်ရုံးစဉ်ကဘလို့မတွေ့လို့မရတော့သူကမြင့်သွားတာပေါ့နော်နောက်ထပ်လာပါလိမ့်မယ်တန်ရုံးစဉ်လေနော်အဲဆိုတော့ဗျာအခုဧကကတ္တာသမာဓိရသွားပြီဇန်ရသွားပြီဆိုရင်စိတ်သာချအာသမိဇဏီမယပစ္စည်းဥစ္စာစိတ်ဝင်စားဖို့သူကတရားပဲစိတ်ဝင်စားတာအဲ့တော့ဆိုတော့ဗျာကာမရာဂတဏှာစဉ်တမနဲ့ရူပရာဂတဏှာစဉ်တမနှစ်ယောက်ကတက်ဆိုင်အကြောင်းမရှိတော့ဘူးဟုတ်ပြီကြိုက်တဲ့နေရာမှာထားလိုက်အမျိုးသားကရူပသတ္တကန္တရတ္တဖောထပိုင်အောင်ကြိုက်တယ်အမျိုးသမီးကတရားထိုင်ထိုင်နဲ့ဇန်ရသွားလို့ဆိုပါစို့သူကခဏခဏရေးသားဝင်နေမှာယောက်ျားတော့ပြောမှာပေါ့မိမရဲ့ဘာညာကိုဘလို့ပဲပြောပြောတုံးခေဒီမဆိုင်တော့အဲ့ဆိုဘာလို့ဝေးသွားကြတာဘာလို့ကြိုးချီတာညမတူဘူးကြိုးချီတဲ့နေရာမတူဘူးရူပရာဂတဏှာစဉ်ကရူပပုံချီတာကာမရာဂတဏှာစဉ်ကကာမပုံချီတာချီတိုင်းမတူဘူးဟုတ်ပြီနော်ရမယ်နော်အခုကဘာလဲဆိုတော့ရူပရာဂတဏှာစဉ်ကိုရူပရာဂတဏှာစဉ်ဆိုတော့သူချီမှာကရူပပြောရင်တော့15ပုံပြောရတာပေါ့ဗျာတကယ်တကယ်တော့15ပုံမဟုတ်ပါဘူးအော်ရူပ16ပုံအဲ့မှာပိစမေဇံဆိုရင်တပုံထက်ထက်ပေါ့ပရမေဇံ3ပုံဒုတိယဇံ3ပုံနေမတူဘူးပုံတွေကသူဖြည့်ရဖြည့်ရဘယ်တွေ့လို့ရတာမဖြည့်တာတွေ့လို့မရဘူးဆိုပါစို့ပရမေဇံ3ဒုတိယဇံ3တတိယဇံ3ပြောစောဒဇံကခွန်စောဒဇံခွန်မှာဆိုရင်တေမှာပေါ့နော်တေကဝေရဖို့တေကအာသင်ညာတံမှာကသုဒ္ဓဝါဒတာမတူပေါ့နော်ကိုဖြစ်တဲ့ဟောင်းကိုပဲကိုကချီလို့ရတာပရမေဇံရထားရင်သူကပရမေဇံပုံမှာချီပြီးသားဆိုပါစို့ရူပရကမှာပရမေဇံရမယ်ပေါ့အဲ့တော့သူချိန်မှာကပရမေဇံဘုံမှာချိန်လို့ရတယ်ကွန်ဖန်ဇန်တော့မလျှော့စေနဲ့ဒါပေမဲ့ဇန်လျှော့သွားတဲ့ပုံကိုလည်းပဲခက်တဲ့ကိစ္စတော့မဟုတ်ဘူးဗျသူဝတိဘောကျွမ်းကျင်တဲ့ပုံကိုဆိုတော့လေဇန်ချက်ချင်းရတာမျိုးအောင်းစေတော့ကောင်းတာဆိုပါစို့ဖျားလောင်ဖျားလောင်လေသူ့တို့နေတာအကောင်းဘရင်တွေကကြီးညိုလို့ဆိုပြီးတော့ကိုယ်ခွေတဲ့ချိန်မှာဘရင်ရဲ့ဥယျာဉ်ထဲမှာပဲနေရတာကိုဘရင်တွေကလည်းဝူဝီမသွားနိုင်တဲ့လူပါရဲ့သူ့မှာပိုင်ဆိုင်တဲ့ဥယျာဉ်ထဲမှာပဲဖျားလောင်းကိုထားတာတကယ်ကြတော့နေစုံနဲ့ဖျားမှာသဘုံထားလို့သွားပြီးတိုက်ရတာကိုတိုက်တဲ့ခါမှာသူ့ရဲ့မိမကိုမှားခဲ့တယ်မိမကြီးအသေးကိုတည်တည်ရရကြီးစားလိုက်ပါသာကြည့်တော့ပြည့်အရင်ကသူကိုတန်းကြီးဆိုင်တာအနန္တလောက်
ဒါမဆန်းဘူးလေသူကိုယ်တိုင်ကိူးဆိုက်တာမဆန်းဘူးဖះဖြစ်မှာကိူးဆိုက်တာမဟုတ်ဖះလောက်ဘွားခဲ့တာသူကိူးဆိုက်ခဲ့ရတာတားကိူးဆိုက်တာသူကိုယ်တိုင်ဆွန့်လို့တယ်သူကိုယ်တိုင်ဆွန့်လောင်းတယ်ပြီးရင်သူကိုယ်တိုင်တရားနာမှာပေါ့လေတရားကြတော့ဗျာစတဲ့ထွက်သွားသူမိမမှားခဲ့တယ်နည်းနည်းလေးပို့သွားလိုက်ပါမှာပေါ့နော်ယောက်ျားပို့တာမဟုတ်မိမပို့သွားတာပေါ့လာပြီဆိုရင်သူကဘိန်ရှင်နဲ့လာတာအိဒီဝိဒအဘိန်ရှင်ခေါ်တာပေါ့နော်အကောင့်ကြီးကလာတာမလာနိုင်လို့တဲ့ခဏလေးမှေ့ကနေအိပ်ပျော်သွားတာလေဟိုကလာတာရုတ်တရက်ထားတဲ့ချိန်မှာ net ဖြစ်သွားတာပေါ့နော်အဲ့မှာပါဝင်လာဆိုရင်ကာမရာဂဝင်လာတာကြည့်တာအဲ့ဒါနေရာလေခုနလုပ်ပြန်ကာမရာဂနဲ့ရူပရာဂလုံးဝဆန့်ကျင်ပဲဆိုတာ哦ကာမရာဂကအာယုံရူပရာဂကသမာဓိဇံပေါ့လေစိတ်ရတည်ငြိမ်မှုအဲ့ဒီစိတ်ရတည်ငြိမ်မှုကိုဖြည့်ဆည်းနေတာအာယုံကဖြည့်ဆည်းတာမြင်လိုက်တယ် gone ပြီးတာဘာလို့လို့မြင်တာပါတယ်ဇံရှောလို့သုံးတာပေါ့နော်ဇံမရှိရင်အဘိညာဉ်လည်းမရှိဘူးအဘိညာဉ်ရဲ့အခြေခံဇံပစ္စမဇံမရဘူးလေဘိညာဉ်ဆိုရောက်ကုန်မရဘူးဒါကြောင့်မို့အဘိညာဉ်ကုသိုလ်ဘိညာဉ်ကရိယာကသူကသုံးနိုင်မှာလားရူပကုသိုလ်ပစ္စမဇံတပါနဲ့ရူပကရိယာပစ္စမဇံတပါအဲ့နှစ်ပါးကိုအဘိညာဉ်တို့ရေလို့သုံးတာဟုတ်ဗျအဲ့ဒါမှမရရင်လို့ပါမရအောင်ဒါမဲ့ဘာကြံလဲဘာမှမကြံတော့ဘူးရူပရာဂဟောရှာတာပဲဘာသွားကြည့်တာလဲဆိုတော့ကာမရာဂသွားကြည့်တာဒါကြောင့်တို့ကဆန့်ကျင်ပဲလုံးဝပေါင်းလို့မရဒါကြောင့်ပြောပြီးသားတမာတိနဲ့ကာမိစန္တာကလုံးဝဆန့်ကျင်ပဲဒါမဲ့မပါချာလို့လဲဘာမှမချာဘူးပြေးလိုက်ရတာပဲလေ you ဒါမဲ့ပြရေစခိုင်းတာလေသူရဲ့ဘဝမှာတရားထိုင်တာအကောင်းဆုံးအခုလိုမျိုးမြင်လို့သာဖြစ်သွားတာရှိတာဒီလောက်ခိုင်းခိုင်းတော်ပြီးတန်ပြီးဆိုပါကြလို့ဘာမှမချဘူးချက်ချင်းဇန်ရတယ်နောက်တော့ဘယ်တော့မှပြတ်မလာတော့ဘူးလူတွေနဲ့နှီးတဲ့ပုံကဒီပြဿနာကြုံရတယ်ဆိုပြီးတော့နောက်ဘယ်တော့မှပြတ်မလာတော့ဒါကြောင့်မို့ရူပရာဂရာဂဆိုလောဘပဲနော်လောဘလို့ပြောပြီးတော့ကျမ်းနဲ့မထင်နဲ့ဗျာလောဘသိမ့်လို့တာအာယုံနဲ့ပတ်သက်လို့တာကျမ်းနဲ့ထင်တာတရားနဲ့ပတ်သက်နုနုလေးရဲ့ဒါကြောင့်မို့ဓမ္မရာဂဓမ္မနန္ဒီလို့သူကသုံးတာပေါ့မစွန့်ညင်ဘူးဥပဒေဝကြည့်ပါလားဘုရားမိတဲ့အခါမှာ तू ਆ အာကိဉ္စညာယတနာဇံရထားတာလေအော်ရူပဇံတဲ့မြင့်တာဒါကြတော့အောက်မှာအရူပရာဂတော့လာအောင်ပါသူကမအိုရမနာမတရားဖြစ်တဲ့နိဗ္ဗာန်ရောက်ခြင်းတဲ့ဆန္ဒရှိလို့ဘုရားကိုတိတိယဟောဖို့သူပြောတယ်။ဘုရားကအလေးစားရှုလိုက်လို့ပြောပေမဲ့လို့ဒီဇံနဲ့ပဲဟိုမှာကြိုင်းနေရတာမဟုတ်ဘူးလား။အမေသူကလှုပ်သေးတာစောမှာခက်နေတာ။လောဘခေါ်တယ်။အဲ့ဒါကိုဘာခေါ်ဓမ္မရာဂဓမ္မနန္ဒီတဲ့။အဲ့တော့တရားထိုင်တဲ့ပုဂ္ဂိုလ်ကလောဘဖြစ်နေလားလို့တချို့ကမေးရင်မေးနေမယ်။ရှိတယ်တန်ရုံးစဉ်အဲ့ဒါရူပရာဂတန်ရုံးစဉ်ခေါ်တယ်။အဲ့လောဘလောဘလူရီကလေရူပောင်းတရကနာရတာဖောတာပါယုံအာယုံကိုကြည့်နေမှလောဘဖြစ်တယ်ထင်တာမဟုတ်ဘူးအဲ့အာယုံကလောဘအကျဉ်းစားဘာဖြစ်လာနိုင်လဲဆိုရင်ဒူစရိုက်ကျွလွန်နိုင်တဲ့ဒီဖြစ်လာတာဆိုပါစို့ဥစဉ် TV ကြည့်နေတဲ့အခါမှာမိပြတ်သွားကြည့်ပါလားမိတန်တန်ဖို့တာလေဒါကလောက်ကျန်းတာတော့ရှိတာပေါ့သူသုံးတာအမပိုင်မိပြတ်ပြန်ပြီအဲ့ဒါပါလေဒူစရိုက်ဖြစ်သွားတာကာမရာဂဒုစရိုက်ဘက်ကိုတွန်းပေးတယ်ရူပရာဂဒုစရိုက်မတွန်းဘူးသူကဆွဲတာကသူကခြိထားတာပေါ့နော်ခြိတိုင်းမှခြိထားတယ်ဒါပေမဲ့လွန်လန်းတော့မရှိဘူးဇံရတာမှန်တယ်မတရားဘုရားရနိုင်ဘူးဒါကြောင့်ဝိပဿနာဉာဏ်ယူကြမှာပေခုမှာပေါ့ပေတိတို့လေဒုက္ခတို့ဟာဝိပဿနာဉာဏ်ယူကြောင်းတရားမရဘူးဒါနဲ့ပဲနေမယ်ဆိုရင်တရားမရတော့ဘူးတရားထုပေါ့နော်ဒါကိုအနေစာဒုက္ခအနတ္တရှုချမယ်ဆိုရင်တော့တရားထုရတယ်ဒါကြောင့်ဥပဒိဝါကိုဘုရားတိလန့်ပေးတာပေါ့မင်းရထားတဲ့အာကိဉ္စညာယနာဇံကိုပဲရှုချမ်းဖို့အနေစာဒုက္ခအနတ္တရှုအရာရာမမြဲဘူးဒါကြတော့ညံနေသွားတာလေ
အခုကညံနဲ့သွားတာမဟုတ်ဘူးราคะဆိုတာလောဘပြောတာပဲဘုရင်တို့လောဘလောဘလို့ပြောလို့ဆိုရင်လူမိုက်လူမှာပဲရှိတဲ့အတိုင်းမဟုတ်ဘူးလောဘလူကောင်းမှလည်းရှိတယ်လောဘမရှိတာဆိုလို့ယန္တာတစ်မျိုးပဲလောဘမရှိတာကြီးတာနဲ့သေးတာကျန်းတာနဲ့လူတာပဲကွာသွားတာအာယုံကြိုက်တဲ့လောဘကြတော့ကျန်းတယ်တရားကြိုက်တဲ့လောဘကြတော့နှုတ်တယ်ဒါကြောင့်မို့တရားထိုင်တဲ့ပုဂ္ဂိုလ်တော်တော်သတိထားရတယ်ကိုယ့်ကိုယ်တရားထိုင်တဲ့အခါမှာလောဘမဖြစ်ထင်တတ်တယ်မဟုတ်ဘူးဖြစ်တတ်တယ်ဒါရူပပရာဂဒါကြောင့်တရားထိုင်တာကြိုက်တာပေါ့တရားထိုင်တာမကြိုက်တဲ့လူမရှိဘူးတကယ်သာတရားကိုနည်းနည်းသွားတွေ့ကြည့်မတရားဘုရားခဏထားလိုက်မတရားဘုရားကြိုက်လို့ရတာမဟုတ်ဘူးနော်တီလို့ရှာတာအဲ့ကြောင့်တရားထိုင်တဲ့ပုဂ္ဂိုလ်ဘာဖြစ်လို့ကြိုက်တာလဲဟိုစိတ်ငြင်းငြင်းနဲ့လေစိတ်အေးချမ်းတာပေါ့အိုးသိပြီတော့အီးတာပဲငိမ့်တာပဲအမလီသားသမီးဇနီးမယားတွေးစရာကမလိုတားလွတ်လပ်တာဟွန်းဟွန်းဟွန်းဒါမဲ့အဲ့တော့ရူပရာဂဆင်မရောက်သေးဘူးနော်ဇန်ရတာတောင်မှရူပရာဂလို့ပြောတာအဲ့ဒါကြသူကပုံနဲ့တွဲထားတာပေါ့ဟုတ်ပြီနော်ဒါရူပရာဂပြီးရင်ဟုတ်တယ်လားမင်းအရူပရာဂတိုင်အောင်ရှင်ခုနဥပတိဝဆိုသူဘောဒီပြဿနာအရူပရာဂကအရူပဇံအရူပဇံက၄ပါးဥပဇံကတော့ဗျာကုသိုလ်ဇံပေါ့နော်ငါးပါးအရူပဇံကကုသိုလ်၄ပါးဒီအရူပလေတော့ကြောက်စရာကောင်းတာပဲနာလကမထေရဲ့ဦးလေးကိုရိုနာဘီအန်ဂျီရဲ့ဆရာပြောအောင်မှာပေါ့နော်သူလည်းပဲအရူပဇံရတာကရည်လာငိုလိုက်တော့ကြာမှုမှာပေါ့နော်ကာလဒေဝီလာကာလာဒေဝီလာသူကလေသရဏဘင်ကြီးရဲ့အဖေဒီကလေးကသူကအမှန်ကြီးဖြစ်နေတာဒီကြက်လေးဟောစရာတော့ရှိပါတယ်တော့ကြတယ်မှာဟောအမဒါ intro ပဲသူကဘာဇံရလဲဆိုတော့အရုပဇံရထားတာမခေဘူးပြီးတော့ကဘာ40နောက်ကိုမြင်တာကပားပေါင်း40တဲ့တော်တော်လမ်းစရာကောင်းတဲ့ရသေရှိပဲဟာအပိညာ5ပါးတဲ့လောကီပိညာမှန်တဲ့သူရတာလေ။ဘာကြောင့်ရတာလဲဆိုတော့သူကလေအတလီနည်းနည်းကြည်လာပြီသူတို့နာကြီးကသူ့ရဲ့တပည့်ဗျာကာလဒေဝီလာအမတ်ကြီးရဲ့တပည့်ဒါပေမဲ့ငငယ်ရွယ်နဲ့ဘရင်ဖြစ်လာတဲ့အခါမှာကာလဒေဝီလာအမတ်ကြီးကအမတ်ကြီးရထူရတာပဲဒါပေမဲ့သရဏတို့အုပ်ချုပ်တဲ့ကပိလဝတ္ထုနေပြီးတော့ပေါ့နော်။ပါကီတို့ရဲ့ထုံးစံတစ်ခုရှိတယ်တဲ့။သူတို့ဘလောက်ပဲတကယ်တော့အငယ်ကအကြီးကိုယူသိပေးရတာပါကီရဲ့ထုံးစံ။ဒါပေမဲ့ကိုကဘရင်ဖြစ်နေတဲ့အတွက်အယုဒ္ဓကြီးကြီးရဲ့တော့ပေးစရာမလိုဘူး။ဒါပေမဲ့လက်အုပ်တော့ချီရတယ်။အဲ့ပြဒနာမသေးဘူး။အဲဆိုတော့ကာလဒေဝီလာယသိဖြစ်လာမယ်။ဒေဝီလာအမန်ကြီးပေါ့နော်သူကိုယ်သူဆုံးပါတယ်မင်းအသက်ကြီးနေပြီလူငယ်လေးကိုလက်အုပ်ချင်တာမင်းမရှက်ဘူးလားတော့တော့ထွက်ပြီးတော့တရားချင်တာပေါ့နော်ဒါမှတော့တော့ဝေးထွက်ထွက်လို့မရပါဘူးသူတို့ကပြင်ရမလွတ်ဘူးစံပြင်ရကောင်ရတာလားအလန့်စရာကောင်တော့ကိုမြင့်နုံးတယ်ပေါ့နော်အဲ့မှဆိုရင်သူကပြာလောင်းကိုပရမသောဟောတာသူကိုရညာဘုံနာတော့နောက်မှာသူကစဟောတာပြန်ပြစ်မှာလက္ခဏာတော့32ပါသူကကြွညင်မိတာလေအမှန်ကြီးကိုဗျသူကစဟောတယ်ဒါကြောင့်မို့ငိုလိုက်ကြီးလိုက်ဆိုသူဘောသိစဘောကြတာတဲ့အော်ပြန်ပြစ်မှာဘုရားဟောတဲ့တရားတွေကိုလူသားတွေအခုနန်းတော်မှာရှိတဲ့လူတွေရောတခြားမှာရှိတဲ့လူရောနာခွင့်ရမှာနာဘီဒီတရားကျင့်တဲ့အတွက်လွန်မြောက်ကြမှာဆိုသူသိတော့သိသဘောကြတာအဲကြောင့်သူကပြုံးတာဝန်နေပြီငိုတော့ဒေါသဖြစ်တာ哦ဇိုက်အောင်လျှော့သွားတာဒေါသဖြစ်လို့မရဘူးဒါပေမဲ့ချက်ချင်းပြန်ရတယ်သူက
အရူပဇံကိုတတ်မဲ့တဲ့စိတ်သူဟာလုံးဝမလျှော့ဘူးတကယ်လို့သာတဲ့သူအရူပဇံကိုရှော့ချပြီးတော့ရူပဇံနဲ့ပဲနေမယ်ဆိုရင်ရူပပြန်မှဖြစ်မှာလေအမရာဂမတူဘူးကြည့်လားတကယ်လို့သာသူ့ကိုလေသူအဲ့မတုံ့တာပြန်ထားတယ်တကယ်လို့သာအရူပဇံနဲ့အောက်ဆင်းမယ်ဆိုရူပဇံနေတယ်ဗျဒါပေမဲ့ရူပဇံမှာကြတော့ခန္ဓာငါးပါးရှိတယ်အတယတလွဲရင်ပေါ့လေခန္ဓာငါးပါးရှိတဲ့တွဲရုပ်ခန္ဓာပါတော့တရားနာလို့အဆင်ပြေတယ်အရူပါရာဂတန်ရုပ်စင်ကြတော့ခန္ဓာ၄ပါးလည်းရှိတယ်နှခန္ဓာကြည့်ပဲတကယ်လို့များမော်နော်သူဟာဖျားပွင့်တဲ့အချိန်မှာအသက်မရှိတော့တာမှန်ပေမဲ့သူရဲ့ဇံကိုရှင်းချလိုက်လို့ရတယ်အရူပါဇံကိုစိတ်ဝင်စားမယ်ရူပါဇံကိုစိတ်ဝင်စားခဲ့မယ်ဆိုရင်သူဟာရူပပြမှာဖြစ်မှာရူပပြမှာဖြစ်ပြီးရင်ဖះဟောတဲ့တရားလာနိုင်ရင်ကျွတ်နိုင်တဲ့ခြေနေရှိတာဒါပေမဲ့မစွန့်နိုင်ဘူးလမ်းစရာပဲမင်းကြီးမစွန့်နိုင်ဘူးတဲ့အရူပနာကအဲ့ဒါနဲ့ပဲဘာဖြစ်လဲအရူပပြမှာဖြစ်သွားတော့သူကတရားမနာတော့ဘူးဦးဇင်းဝါလီမရှိခင်ကသာစွန့်ဖို့ပြောတဲ့ချိန်မှာလွယ်တာဗျာတခါကျကိုယ်လေးစိတ်ကူးမိတာပေါ့နော်။ငါ့ဘာကြီးငါဘာရရင်တော့ဘလို့လှူလိုက်မယ်လို့။တကယ်တကယ်ရလာတဲ့ချိန်မှာဆိုရင်တဝက်လောက်လှူဖို့တောင်မှတော်တော်စဉ်းစားရတာ။စွဲတဲ့စိတ်စွဲထားတာကိုဗျ။သူကစွဲရင်စွဲတာပဲ။စွဲရင်နာပြီကိုအခုလဲအရူပရာဂသူ့မှာရှိတဲ့တွဲဒီအရူပဇံသူသိနှစ်မျိုးတယ်။ရူပဇံကြော်ပြီးမှတက်လာတာလေ။အရူပဇံကြီးကိုသူဖြောင်းမှာတိတ်နှိမ်ပြောတယ်တွေ့အရူပစိတ်ကိုသူကလုံးဝမဖြောင်းဘူးအဲ့ဒီစိတ်နဲ့ပဲသူကတည်သွားတာအရူပဘောရောက်သွားတာတဲ့တကယ်ဆိုစွန့်သင်တာပေါ့မကြခင်မှာဘုရားအပွင့်တော့မှာပဲဟာဟိုဒါပေမဲ့မလဲနိုင်ဘူးအဲ့တခြားမဟုတ်ဘူးအရူပရာဂနောဇံမှာတက်မဲ့နေတဲ့လောဘပါပဲတကယ်တော့ကာမရာဂလည်းလောဘပဲကာမရာဂလည်းလောဘပဲရူပရာဂလည်းလောဘအရူပရာဂလည်းလောဘပဲဗျာအရှင်မြတ်လောဘတူတူဘာဖြစ်လို့သုံးမကွာတာလဲဩလူထဲမှာလောဘရှိတာမှန်တယ်လေဘာဖြစ်လို့သူကဒီဟိုကြိုက်တာလဲဘာဖြစ်လို့သူကဟိုကြိုက်တာလဲလောဘရှိတာရင်ဒီမှာအကြိုက်မတူဘူးလေနော်အဲ့ဆိုတော့ဒီရေပြန်တည်သွားအရူပပြမှာဖြစ်တရားနာခွင့်မရတကယ်ဆိုစွန့်သင်တာပေါ့ဒါကိုမရလို့ပြောတာအဲကြောင့်ပြောသလားမလွယ်ပါဘူးလောဘနဲ့စွဲထားတဲ့အာရုံတစ်ခုကိုစွန့်ဖို့အသိခက်ပါတယ်အခုဦးဇင်းတို့လည်းပြောနေတာပေါ့နော်တတ်နိုင်သလားကာမရာဂနဲ့ပတ်သက်ပြီးတော့မိဘဆိုတာရှိတာမှန်ပါတယ်ဆွေမျိုးဆိုတာရှိတာမှန်ပါတယ်ကိုချစ်တဲ့သူရှိတာဆိုမှန်ပါတယ်ဒါပေမဲ့ပုံချစ်တာနဲ့ဂုံချစ်တာမတူဘူးပုံချစ်တာဒီလူတရားကိုတန်ရုံးစင်ဖြစ်စေတဲ့တွယ်တော့ကလာတတ်တယ်တော့ကလာတဲ့အခါမှာမပြောတင်တာပြောမိတယ်မလုပ်တင်တာလုပ်မိတယ်ဒုစရိုက်ဖြစ်တာပေါ့နော်ဒါကြောင့်ပုံမခင်ပါနဲ့ဂုံခင်ပါချိုက်တယ်လို့ပြောကိုယ့်ရဲ့စိတ်ထဲမှာစွန့်နေကြဂုံမဟုတ်ဘူးပုံအဲ့ဆိုတော့ဗျာအဲ့ပုံလေးမြင်တာနဲ့နဲ့တော့ကဝေးလာရောကုန်းကိုတွေးရင်တော့ကမဝေးဘူးပုံတွေးလို့သာတော့ကဝေးတာတူတူကိုကိုပဲဗျဘုရားဆိုပိုင်ဆိုင်ခဲ့ဘူးတာပဲဒါပေမဲ့ကိုယ့်ရဲ့အသက်အရွယ်ရလာနိုင်တယ်မြတ်ဘုရားသိဆုံးပြီမိဘဆိုပိုင်ဆိုင်ခဲ့ဘူးတာပဲဒါပေမဲ့ကိုယ့်အသက်အရွယ်ရလာနိုင်တယ်မြတ်မိဘဆိုသိဆုံးခဲ့ပြီလေဥစဉ်မှာဆိုရင်ဓမ္မကြီးဆုံးသွားပြီပုံကြီးတော့ဘာဖြစ်ဘူးသူကကိုယ်မွေးပေးခဲ့တဲ့အတွက်ယေရှုဆိုတာရှိတယ်ကျေးဇူးတွေးရင်တော့ကတော့မလာဘူးဗျဒါပေမဲ့ခက်တာဘလောက်ပဲသင်သင်ဘလို့ပဲပြောပြောအာယုံမှာစွဲနေတဲ့လောဘဟာလေမရဘူးဒါကာမရာဂလို့ခေါ်တယ်ဒါဆိုစဉ်းစားကြည့်ပေါ့ကျင့်တဲ့ကာမရာဂကိုတောင်မှဆုံးဖို့ခက်နေရင်နုညံ့တဲ့ရူပရာဂအရူပရာဂဆုံးဖို့လွယ်မယ်ထင်လို့လားဘုရားတော့မထင်ဘူးဒါကြောင့်မမတရားဗုဒ္ဓရားများပဲနဲ့မြန်မာတွေအများကြီးပုံနေတာပေါ့မြမပြန်သက်ဆက်တော်ရှိတာဗျာတော်တော်လန့်စရာကောင်းတော့အောင်ပဲအပယ်က၄ပုံပဲရှိတယ်လူဘုံက၁ပုံနတ်ပြည်က၆ထပ်တဲ့ဒါဆိုကာမရာဂနဲ့ပတ်သက်ပြီးပုံနဲ့ကြည့်မယ်ဆိုရင်၁၇ပုံပဲရှိတယ်
รูปราคะอรูปราคะตัวจีเนาะปုံเล็กจีอ่ะอ๋อเคกามาราคะกามาสะดุบเนรูปาราคะการูปาสะชาบอต่ออารูปาราคะจ้ะรออารูปา4บอตัวจิตฤกษ์มา20ชื่อถ้าติงขาระจิตมั้ยဆိုရင်ปัญญาบีติงขาระอปัญญาบีติงขาระกามราคะเนี่ยมาป่าได้กุตุแล้วရှိတယ်อกุตุแล้วရှိတယ်รูปายောจ้างပြီးတော့กุตุလောက်တာရှိတယ်รูปายောจ้างပြီးတော့อกุตุလောက်တာရှိတယ်နောက်ဘဝကျရင်လှခြင်းလို့ဆိုပြီးတော့ဒေါသကိုလျှော့မေတ္တာကိုပွားတဲ့ပုဂ္ဂိုလ်ရှိတယ်နောက်ဘဝကျအသက်ရှင်ခြင်းလို့ဆိုပြီးတော့ဒေါသကိုလျှော့ပြီးမေတ္တာပွားတဲ့ပုဂ္ဂိုလ်ရှိတယ်နောက်ဘဝချမ်းသာခြင်းလို့လောဘကိုလျှော့ပြီးတော့ဒါနလုပ်တဲ့ပုဂ္ဂိုလ်ရှိတယ်ဒါအာယုန်တွေပဲဒါကာမရာဂဒါကြောင့်မကာမရာဂမှာအကုသိုလ်လည်းရှိတယ်ပြီးတော့ကုသိုလ်လည်းရှိတယ်အကုသိုလ်က7နဲ့ကုသိုလ်က8ရူပရာဂမှာကျတော့ရူပကုသိုလ်မှာပါပဲရှိအရူပရာဂမှာကျတော့ရူပကုသိုလ်4ပါဒါကိုအဝိဇ္ဇာပုံလန့်မှုပုံမှာမူတည်ပြီးတော့လောက်တဲ့အလောက်กว่าသွားတာဒါကြောင့်အဝိဇ္ဇာပစ္စယသင်္ခါရဒါသင်္ခါရလေအဲဆိုတော့အဝိဇ္ဇာထူတဲ့ပုဂ္ဂိုလ်ကဘာပဲလုပ်လဲဆိုရင်အာယုံအကြောင်းပြုပြီးအကုသိုလ်ပဲလုပ်ကြတာအဝိဇ္ဇာနည်းနည်းလေးပါတဲ့ပုဂ္ဂိုလ်နည်းနည်းလေးပဲเนาะအဲ့ဒီပုဂ္ဂိုလ်ကအကုသိုလ်ကြောင့်ပြုကုသိုလ်လုပ်တယ်ဒါဆိုရင်လူသမောနတ်ဖြစ်တာပေါ့အဝိဇ္ဇာတော်တော်ပါတဲ့ပုဂ္ဂိုလ်ကြတော့တဲ့တရားကျင့်ကြတယ်တဲ့တရားကျင့်ရင်ရူပနဲ့အရူပဒါကြောင့်သုံးတာအပုံညာပိသင်္ခါရပုံညာပိသင်္ခါရအာနင်္ဇာပိသင်္ခါရအာနင်္ဇာပိသင်္ခါရဆိုတာအရူပပြောတာအရူပပြောတာပုံညာပိသင်္ခါရဆိုတာရူပကုသိုလ်၅ပါးနဲ့မာကုသိုလ်၈ပါးကိုပြောတာပြီးရင်အပုံညာပိသင်္ခါရဆိုတာအကုသိုလ်ပြောတာဒါတခြားမဟုတ်ဘူးသူတို့ရဲ့အဝိဇ္ဇာလိုက်ပြုမှုပြောဆိုနေထိုင်တဲ့ပုံစံပြတာ။ဒါကာမရာဂ၊ရူပရာဂ၊အရူပရာဂ။အဲကြောင့်မြင်မြန်သိ။မြင်မြန်သိလို့ဘဝမနှိမ့်ဘူးဗျာ။မြင်မြန်သိဘဝနှိမ့်တယ်။နေနေသိဘဝနှိမ့်သွားတာ။မြင်မြန်သိတာပါလေ။အဝိဇ္ဇာပါတာပေါ့။အဝိဇ္ဇာမရှိတာတော့ကောင်းဆုံးပေါ့နော်။ဒါကတော့တန်ရုံးစင်နဲ့ပတ်သက်ပြောနေတာမဟုတ်လို့အဝိဇ္ဇာထူတာနဲ့ပါတာပဲပြောတာ။အဝိဇ္ဇာရှိတာကြံတူတူပဲဒါပေမဲ့ထူရင်အကုသိုလ်နည်းနည်းပါရင်မာကုသိုလ်တော်တော်ပါရင်ရူပကုသိုလ်အရူပကုသိုလ်ဒါပေမဲ့သန္တရာတော့လွတ်မှာမဟုတ်ဘူးเนาะသန္တရာမလွတ်လို့လည်းဝန်းနေစရာမရှိပါဘူးမိမရဲ့ဘဝရထားတာမို့လို့ကဘာအရူပမှာဆိုရင်ကဘာပေါင်း8000 4000နေသိခွင့်ရှိရမှာအေးစီနေလို့ရတာပေါ့เนาะပြီးရင်နောက်တစ်ခုပတိကတန်ရောစဉ်ပြဿနာရှာပြီးပဋိက္ခာဆိုတော့ဒေါသကိုပြောတာအဲ့ဒါတန်ရုံးစဉ်ဒါကြောင့်မို့ချစ်မမမေ့တာမဟုတ်ဘူးမုန်းရင်လည်းမမေ့ဘူးပဋိက္ခာတန်ရုံးစဉ်ပဋိက္ခာတန်ရုံးစဉ်ပဋိက္ခာဆိုတာကဒေါသတန်ရုံးစဉ်ကဂျိုးကန်ချီလောဘပဲကြိုးမဟုတ်ဘူးเนาะဒေါသလည်းကြိုးမုံရင်မမေ့တော့ဘူးလူတွေကမုံမုံမေ့မေ့တဲ့မုံရင်မမေ့ဘူးမုံလေလေမမေ့လေလေပဲချစ်သူတရိရတာသဘာဝကြတယ်မုံသူတရိရတာတော့သဘာဝကြဘူးဒါပေမဲ့ကိုယ့်ရဲ့ဘဝမှာနာမည်တော့မချခြင်းပါဘူးဆိုတဲ့ပုံစံတွေရှိကောင်းရှိလိမ့်မယ်ဒါပေမဲ့နာမည်မချခြင်းမေ့ထားလိုက်လေမမေ့ဘူးချိန်ထားတာအဲ့ဒါပဲတောက်ပါဟောပဋိကတန်ရုံးစဉ်အဲ့ဒီတန်ရုံးစဉ်ကြိုးချီထားတာအဩစရာဗျတခါကျကိုကလှုပ်လှုပ်နေလို့သူ့ကိုမေ့နေတယ်ပေါ့နော်ယုတ်တည်းရဲ့သူ့အတန်ကြားလိုက်တာ ਨੇ စ
ဆွဲတင်းတာပေါ့ဆွဲတင်းတာနာတာမုန်းတာနောက်ဘက်မှာဆိုရင်ဟစ်တလာပြောရင်ပြိနာကျင်တာယူကရိန်းတွေကိုရုရှားလိုတော့ပြောကြည့်မရနာမည်ကြတာနဲ့မုန်းတာကောင်းကြောင်ပြောမလားမဟုတ်ဘူးမကောင်းကြောင်ပြောတာလူတွေကကောင်းတာလည်းပြောတယ်မကောင်းတာလည်းပြောတယ်ကြိုက်တာပြောရင်ကာမနာကမကြိုက်တာပြောရင်ပဋိကဒါကြောင့်မို့မပြောတာကောင်းဆုံးမနေတတ်ဘူးလေနော်ဒါပဋိကလည်းသောင်းစင်ပဲကြောက်เสียဗျာဘုရင်တို့များလေဘရောများကျိုးတွေပြတ်မလဲမသိဘူးကျိုးကပြတ်ဖို့နေတာကျိုးကထက်လာတာကိုဘုရင်တို့ကလက်ရှိရှိတာကိုပြန်ကြည့်လက်ရှိကျိုးလေးတွေပေါ့နော်ဘုရင်ကရှိတာကိုလည်းရှိရှိတာကိုကြည့်မယ်ဆိုရင်ဟုတ်ကာမရာဂတဏှာလည်းရှိတယ်ပဋိက္ခတဏှာလည်းရှိတယ်အမြင့်တွေမဟုတ်အနိုင်တွေရူပရာဂအရူပရာဂကြတော့အမြင့်သူကထက်ခွက်ပေးတယ်တန်ရောစင်ကိုလေဩဒံပါကိယအဒောပါကိယဆိုပြီးတော့အောက်ကိုသွားမယ်တန်ရောစင်နဲ့အပေါ်တက်မယ်တန်ရောစင်မတူဘူးအခုဥစ္စေတို့မှကြည့်အဲဟိုစဉ်၄မျိုးတည်းမှာဥစ္စာ၂မျိုးရှိတယ်။ကာမရာဂဥစ္စာမှာရှိတယ်။ရူပရာဂအရူပရာဂဥစ္စာမှာမရှိဘူး။ပဋိက္ခရှိတယ်။အဲချစ်လဲချစ်တတ်ပါတယ်။မုံလဲမုံတတ်ပါတယ်။နောက်တစ်ပြောဆိုချစ်လို့မုံတာပေါ့။အချင်းမမုံဘူးလေ။ဒါကြောင့်တဏှာယဇာတိသောကောလို့သာတောင်းတယ်ဟုတ်။တဏှာယဇာတိသောကောအာဒီလိုစားနာယစိုက်ဒီသောကောနာယတဏ္ဍာကသမုတ်လောဘကပေါ့နော်စိုက်ဒီဖြစ်စီပါလေအဲဒီသောကောဆိုရင်ဘုဗံဝမ်းနေပူဆွေဆိုရင်ပူပန်ဝမ်းနေပူဆွေမှုကိုတဏှာကဖြစ်စေတာတဲ့ကာမရာဂရှိလို့ပဋိက္ခရှိတာဒါကြောင့်အနာခံဖြစ်တာ ਨੇ ကာမရာဂကင်းတယ်ပဋိက္ခကင်းတယ်လို့ပြောတာကသူကတွဲပြီးပြုတ်တာဒါယနေ့အစဉ်ပြောခဲ့ပြီဒါအနုတ္တရမှာလေကာမရာဂကင်းတာ ਨੇ ပဋိက္ခလည်းကင်းပြီဒါချစ်ချင်းကင်းရင်မုံရင်နဲ့ကင်းတယ်ချစ်လို့မုံနေရတာဒါကြောင့်ဒီနေ့ချစ်တယ်မနေ့ကမုံရင်မုံပါဘာဖြစ်လို့ချစ်လို့မုံမိတာပေါ့ဒါကြောင့်မို့ရာဂရှိလို့တဏှာရှိတာ60တိတ်ကောင်းတယ်နော်ဒီလိုမှအကျဉ်းစားရေးဗျာဒါကြောင့်မို့မကြိုက်ပါနဲ့လို့ပြောတာတခြားမဟုတ်ဘူးကြိုက်ပြီးရင်မကြိုက်ကြောင်ပြောမိမှာဆိုလို့အဲတချို့ရှိတယ်မလားမုံရစားတယ်သူမို့လည်းပဲတို့စားတယ်ကြိုက်လို့စားတာပဲဒါပေမဲ့အဲ့လိုမပြောဘူးတဲ့ပြောပြန်ပြီအာငွေသေးစက်တယ်တဲ့ဘာပါလဲညာပါလဲပြောပြန်ပြီကြိုက်တာပေါ့ကြိုက်တော့အပြစ်ကပြောရတော့တာပေါ့ခက်တယ်ဒါတော့ဦးဇင်းတို့ဘလို့မှရှောင်လို့မရတာပေါ့နော်ရှောင်လို့မရပေမဲ့ရှော့လို့တော့ရပါတယ်လောဘလည်းရှော့ပါဒေါသလည်းရှော့ပါလောဘကိုရှော့ဖို့အတွက်လွယ်ပါတယ်အာယုံရှောင်ပေးရတယ်အာယုံမရှောင်ရင်လောဘမလျော့ဘူးမျက်စိဖွင့်နေတဲ့တွေညင်နေမှာပဲနားဆွင့်နေတဲ့တွေကြားနေမှာပဲမြင်ပေစမြင်နေမြင်နေဥစ္စာမမှန်နိုင်ဘူးကြားရင်ကြားတယ်ကြားတယ်ဆိုတော့ဥစ္စာမမှန်နိုင်ဘူးမြင်ဆွဲတတ်ပါတယ်ကြားရင်ဆွဲတတ်ပါတယ်ဟုတ်ပြီမြင်ရင်ဆွဲရုံပဲလို့မဟုတ်ဘူးမကြိုက်တဲ့အာယုံဆိုရင်ပဋိကာဆွဲတတ်ပါတယ်ဒါကြောင့်မောကာမရာဂကြတော့ဆွဲတာပဋိကာကြတော့ဆွဲတာအဲဆိုဥစ္စာတို့ခက်ပြီတခູ່မှလွတ်တာမရှိဘူးအဲကြောင့်တရားထိုင်ပါပြောတယ်တရားမပစ္စည်းမိတ်နာပေးပြီးတော့ကိုယ့်ကိုယ်ကိုအအောင်စိုက်ပြီးလေးလို့ပြောတာဘာဖြစ်လို့ involve လဲလို့မိမှာဆိုလို့ပြီးတော့မြင်မနေတတ်ဘူးကြားရင်မနေတတ်ဘူးနည်းနည်းတော့ရောလိုက်ရမှာအဲဆိုအခုတော့ပုံများလာတာပေါ့ဗျာအခုဆိုမြန်ဘယ်သူထိလဲကိုပဲထိတာနော်ဒါကြောင့်မို့ကိုယ့်ကိုယ်နာကြံလုပ်တဲ့လူလာမိုက်တာဘယ်သူရှိမှလဲခက်တာကနာကြံလုပ်နေမှာကိုမသိပါဘူးဗျာနော်အခုကြည့်ပဋိက္ခလည်းပဲနာကျင်တာပဲဘယ်လောက်ဒီနာကျင်တယ်လဲဆိုရင်အပယ်မှာဆိုရင်ရဲ့ဟိုတာ
အဲ့ဒါမမုန်းနေလို့ပြောတာဒါပေမဲ့မုန်းမယ်မနေနဲ့ဘူးညွန်နေတာဘူးဗျာဖက်ပါလေဘွားလေးရတဲ့အခါမှာလည်းမညွန်နေပဲမနေလဲနေလို့လည်းမရဘူးလေဘွားဆိုညွန်နေရရှိရမှာပေါ့နော်အဲတရားကိုတကယ်ကျင့်လာတဲ့ပုဂ္ဂိုလ်ကညွန်နေမနေဘူးလက်တွေ့လုံးပြသွားတာတရားအားနဲ့တဲ့ပုဂ္ဂိုလ်ကညွန်လင့်တာဘာဆိုတန်တေးတေးကိုအကာလေးကိုလက်တွေ့ဆိုတာကညွန်နေချက်နဲ့သွားတာမဟုတ်ဘူးလေတရားကုန်ကြည့်ပါလားတန်တေးတေးကိုအကာလေးကိုလက်တွေ့လေလက်တွေ့ဆိုညွန်လင်းထားတာမဟုတ်ဘူးဒါဆိုရှင်များနိဗ္ဗာန်ကြတော့ညွန်လင်းတာမဟုတ်ဘူးညွန်လင်းနေသွားတာမဟုတ်ယုံကြည်ခြင်းနဲ့သွားတာနားလည်လားမသိဘူးဖះလောင်းသူမိတ္တရှင်သူမိတ္တရှင်ဒီဘုရားနဲ့ပေါ့နော်ဒီမဂ္ဂရမြတ်စွာဘုရားရဲ့ခြေရင်းမှာဘုရားဆိုပန်တာညွန်လင်းခြင်းနဲ့ဖြတ်သန်းခဲ့တာမဟုတ်ယုံကြည်မှုနဲ့ဖြတ်သန်းတာဆိုတော့တတ္တနဲ့ညွန်နေကြတော့ဆန္ဒနဲ့သွားတာဘုရားမှာဆန္ဒမပါဘူးတတ္တဝရိယတတိသမာဓိပညာပဲပါတာနော်ဒါကြောင့်ညွန်လင်းခြင်းနဲ့ရှင်သန်တယ်လို့တွေပြောကြတယ်သိကြပါလားကာမရာဂနဲ့ရှင်သန်တာကြွမယ်ဒါဆိုရှင်မြတ်တရားချင်းတဲ့ပုဂ္ဂိုလ်ကြတော့တတ္တရင်ဥဒရာတယ်ဥဒရာတတ္တရင်မလားဥစ္စာရင်ဆန္ဒရင်နာတာအကုသိုလ်ရချင်တာကုသိုလ်ယုံလာကောင်းတာလုပ်ရင်ကုသိုလ်ကရမှာပဲလေအဲ့လိုတော့ယုံသင့်တာပေါ့ဒါနဲ့မကဘူးနေဝရဏကိုပယ်ရင်ဇံရမယ်ဆိုတာယုံထားလားအဲ့ဒါပြောပြီးသားကံမှာတတ်မှတ်ချက်ရှိတယ်နော်ကံမှာတတ်မှတ်ချက်ရှိတယ်လူတွေကကုသိုလ်တတ်မှတ်ချက်မသိသေးဘူးဒါကိလေသာကြောင့်ငါပြောမှာလေသူပါရဲ့ဆိုပါစို့ကံကတတ်မှတ်ထားတယ် choose right choose လုံးတို့ပဲ choose လုံးနဲ့လူတိုင်းလားလို့မေးမှာပေါ့နော်အာသနကံကောင်းရင်တော့ chance ရှိတတ်ပါတယ်ဒါပေမဲ့အတော်နေတာနော်ဓမ္မတတိကလို့ကတော့သွားမရှာနဲ့ဓမ္မတတိကတို့ကရှင်သာလေးပုတ်တာနဲ့သွားတွေ့တာဟုတ်ပြီနော်လူဆိုက်ကို250တတိကျူးလွန်ခဲ့တယ်ဒါပေမဲ့သေခါနီးမှာတရားတဲ့ဘုံနာပြီးတော့ကောင်းတဲ့ဘုံရောက်သွားတာသိရှာတယ်ဒါကံရတ္တမကျက်ပဲဟုတ်ပြီနံပါတ်1ဒါနာနဲ့သီလမမြဲရင်လူဒုစရိုက်လောက်တာမဟုတ်ဘူးတခါကျရင်ဥစ္စာမှာဒုစရိုက်ဆိုတာလုံးမိတတ်တယ်ဆိုတော့ပါဏာတိပါဒာလို့ပေါ့လူတတ်တာမဟုတ်ဘူးချင်းတတ်တာပါတတ်တာတော့ရှိကောင်းရှိမှာပေါ့တတ်ချင်လုံးလုံးတော့မဟုတ်ဘူးဗျာသူ့လိုတော့ကိုပြင်မှာဆိုလို့ intention မတူလေဒါနဲ့မကဘူးအာရောင်ကန်းလာတော့စဉ်းစားပြီဘူးအဲ့ဒါဟိုပေါ်ရင်တရားချင်းချင်းပြန်လာရှိမယ်လှုပ်ချင်လုံးလုံးလှုပ်တာမဟုတ်မလှုပ်ချင်မနဲ့လောရတဲ့ဒုစရိုက်တွေရှိတတ်တယ်တောက်ပါပေါ့သီလမမြဲဘူးခေါ်တာအဲ့ဒါကြောင့်အမြင်စာရေးကိုစဉ်းစားရောက်ဖို့တော့သိညွန်လင်းလို့မရဘူးဒါပေမဲ့သူဒီကောင်းတာလုပ်နေတယ်ဒါနာနဲ့သီလမမြဲတဲ့အတွက်လို့ဟုတ်တယ်တမန်ချက်တစ်ခုနံပါတ်3ဒါနာများသီလမြဲဒါနဲ့ကိုကိုဒီဟိုဘာလုပ်နေလဲဆိုတာအဲ့တော့ငါတို့သိပြီဘယ်ရောက်မယ်ဆိုငါတို့မှမသိတာသိကြတယ်ငါတို့ဘာလုပ်နေမှမသိလို့ဒါကြောင့်ဗုဒ္ဓကနိလန့်ပေးထားတယ်ဗျာဒါကာမရာဂအုပ်စုကပြောတာရူပရာဂရူပရာဂမဟုတ်သေးဘူးဇံရတဲ့ပုဂ္ဂိုလ်ကဇံကိုဆင်ခြင်လေးရှိတယ်ဝတိဘောမှာပါတယ်လေပိဿကဝဏဝတိဘောဆိုတာဒါတွေမကအာဝဇ္ဇနာဝတိဘောလည်းရှိတယ်ဒါပေမဲ့ကံလို့တဲ့ပုဂ္ဂိုလ်ကံဆင်ခြင်လေးမရှိဘူးကံဆင်ခြင်းကိုနိလန့်သူပေးထားတာရှိတယ်စာကံတို့တတိနဲ့သီလံတို့တတိဒါနာလောက်ထားလားသီလဆောက်တည်ထားလားဆိုတာအမြဲတမ်း analyze လုပ်ရပါလုပ်ရပါတယ်အဲ့ဆိုငါဒါနာလောက်ထားတယ်သီလဆောက်တည်ထားတယ်ဒါဒါနာနည်းနေသေးတယ်သီလကမမြဲဘူးလို့သိရင်ငါသီလတော့လူဖြစ်အောင်မှာပဲဒါပဲဒါဘာခေါ်တတ်တာခေါ်တယ်ခက်တာကလေဒါနာလောက်
သီလလောက်ဒါနများသီလများလည်းပဲသိအပေကြမနေပြူပါရဲ့လေဆိုသွားပြန်ရောပမာတတ်တာခက်တာပြောတာပါเนาะဒါကြောင့်ကံမှာသတ်မှတ်ချက်ရှိပြီသားကံရဲ့သတ်မှတ်ချက်တောင်ဥစ္စလောကလောက်ရှာဖို့ဒီတဲ့ပုံမြင့်အောင်ဆိုရင်ဥစ္စလောကဘာလုပ်ရလဲဆိုတော့တရားထိုင်ရတယ်တရားထိုင်တဲ့အခါမှာဆိုရင်လည်းပဲလွတ်တာတော့မလို့ပေါ့เนาะရူပရာဂအရူပရာဂလာပြန်ရောလာပါစေဒါကြတော့ဘာဝနာရေးတဲ့ခေါ်တာဘာဝနာနဲတာမဟုတ်ဘူးဘာဝနာရေးအဲ့ဒါကဘာခေါ်စဉ်ဇန်ဇန်ရတဲ့ပုဂ္ဂိုလ်လည်းပဲဘယ်ပုံရမလဲသိတယ်ပြမဇန်ရပြမဇန်ပုံပေါ့အိုးသူကကန့်သတ်ချက်ရှိပြီသားမရတော့မလားကိစ္စမရှိဘူးဒါနနဲ့သီလကိုသွားမလျှော့နဲ့မလျှော့နဲ့ဒါနာသီလမလျှော့နဲ့မြင့်ကျင်ပြောတာပါအလဲလိုက်ဖြစ်ခြင်းဆိုတာဒါနာနဲ့သီလမမြဲလို့ရသေးတယ်ဥစ္စလောကနေတော့အာဒီလိုလုပ်လို့ရတယ်ပြောတာမဟုတ်ဘူးเนาะဒါကံကအကျိုးပေးတတ်တာ哦ဒါကြောင့်မို့ကမ္မစတုကပြန်လည်လာပေါ့เนาะဝီတိမုတ်ပိုင်းမှာသင်ခဲ့ဖို့တယ်ဒါတည်းမကဥစ္စလောစိတ်ပိုင်းမှာလည်းအများကြီးသင်ခဲ့ဖို့တယ်ဤကတော့စိတ်ပိုင်းမှာအများဆုံးသင်ထားတာပေါ့လေဘာကြောင့်ဆိုတော့စိတ်ပိုင်းကစပြီးတော့အခုထိအစဆုံးတက်လာဖို့ဆိုတာမလွယ်ဘူးတချို့ကြတော့အခုမှသိလို့အခုမှဝင်ပြီးတော့လေ့လာတဲ့ပုံစံတွေရှိတယ်။ဒါဆိုရင်အသေးစိတ်သိဖို့မလွယ်ဘူး။ကောင်းတာလုပ်နေရင်ကောင်းတာရမယ်ဆိုတာလို့တော့ယုံထားလိုက်ပါ။ဒါဆန္ဒမဟုတ်အရာယုံကြည်။ဆန္ဒဆန္ဒမဟုတ်ဆန္ဒပကိစ္စတိတ်တဒါသောပနာတာဒါရဏစိတ္တိတ်အတိအကျမမတူဒါစစ်သေးပဲမဟုတ်သင်ခဲ့ပြီသားဒါကြောင့်မို့ကောင်းတာကိုယုံကြည်တဲ့တတ်တာလေးတော့မွေထားပြီပါဘယ်တော့မှအောက်တမ်းကြောက်ဒါမဲ့ဆန္ဒပုံတယ်မဟုတ်ဘူးနော်ဆန္ဒပကိန်းဆိုတော့ तू ကလူလေအမြင့်နဲ့သွားပေါင်းရင် तू ကမြင့်သွားတယ်အနည်းနဲ့ပေါင်း तू ကနှိပ်သွားတယ်ဒါကြောင့်ဘာခေါ်ပကိန်းလို့ခေါ်တယ်အိုးစစ်သေးတော့ပြန်ပြန်မလို့ဖြစ်နေပြီနှစ်ဖန်လာတက်လို့ရတယ်အเจ้าမှာတွင်လေးတွေကိုစစ်သေးမဲ့သင်တယ်လာတက်လို့ရတယ်เนาะအဲကြောင့်ဖရာလောင်းတွေကသန္တရာဖြတ်တန်းတဲ့အခါမှာယုံကြည်မှုနဲ့ဖြတ်တန်းခဲ့တာလို့ပြောတာတာပြောတာဒါမဲ့လူတွေအဲ့လိုမဟုတ် plan prepare ဒီ plan ကယုံကြည်မှုနဲ့မှာအဲ့လိုမျိုးပဲနဲ့စန္ဒာညှို့လင်းခြင်းနဲ့ဆိုတော့ကြာရှုံးတတ်တယ်ဒါကြောင့်မို့လို့ဆိုတော့အနေအမြင့်အမြဲတမ်းပြောင်းလဲနေတာဒီနေ့စန္ဒာတည်းမျိုးမနေ့ကစန္ဒာတည်းမျိုးဖြစ်သွားတတ်တယ်တတ္တမအဲ့လိုမရှိဘူးဒီနေ့တတ္တရမျိုးနဲ့မရှိဘူးထုံးတယ်မရှိဘူးတတ္တကတပြည့်နဲ့ခိုင်မာလာတာပဲရှိတယ်အဲ့ဒါကြောင့်ဥစ္စာတိုက်တွန်းခြင်းသာယုံကြည်မှုနဲ့ဘဝကိုဖြတ်တန်းပါကောင်းတာလုပ်နေတာပဲဘာလို့အပဲကြာမှာတော့ဟုတ်တယ်လေရှင်မြတ်ဒီကနေ့ပေါ်လာရင်ပေါ်ကမပေါ်ရောပဲမန္တိကလို့ပေါ့မန္တိကလည်းဒီကနေ့ပေါ်မယ်မထင်ဘူးလေသူလေဒါပြည့်မဲ့သူတက်တက်လုံကောင်းတာလုပ်သွားတာဖြစ်တဲ့အတွက်တခါလေးမှားတယ်တေခဏိပေါ်တယ်ဘာဖြစ်လဲခံလိုက်တယ်ပြန်လို့သွားတယ်အင်းစီပဲမလီကိုန္ဒလာမင်းကပြောတယ်ဒီလိုမျိုးသမီးဒီလိုမိန်းမမဒီကျို့မရရင်ဘယ်သူရမှာလဲဒုံသွားတယ်အညာမို့ယုံကြည်မှုနဲ့လုပ်ပါကောင်းတာလုပ်တာပဲကောင်းတဲ့ကျို့ပေးမှာပေါ့ကောင်းတာလုပ်ပြီးဘာဖြစ်လို့အပဲကြမှာအကြောင်းနေတာလဲဒီစကားကိုပြောခွင့်လည်းမနေတော့တကယ်စိတ်ပူလို့ပြဒါမှန်းနေပြောတာစိတ်ပူလို့ဒီမှာတင်းတန်းလဲထထားသေးတယ်ကောင်းတာလဲလုံးနေသေးတယ်ဒါမဲ့အရင်ကယုံကြည်မှုကိုခိုင်မာမလုပ်နိုင်ဘူးဆိုတော့တင်းတန်းတက်တာသိစိတ်မပြေဘူးပုံစံမကြတာပေါ့နော်ဒါဥစ္စလောကဒါဒီဒီတင်တာကိုစာဝအသိစိတ်တင်တာဖြစ်တဲ့အတွက်ယုံကြည်မှုပုံမှုလို့ခိုင်မာလာရမှာအခုမဟုတ်ဘူးတရားပေါင်းလဲမနေတော့နာလာတာတရားစခန်းလည်းမလဲတော့ဝင်လာတာအခုဒီသိပြီးရင်ဘယ်ရောက်မယ်ဆိုမသိသေးဘူးတွေ့လာကိုဘယ်ရောက်မယ်ဆိုအစွန်းပြပြတာပြန်ရေးပြမှာလားဟမ်ဟုတ်ပြီပြန်ရေးပြမယ်သူ့မှာတဏ္ဍာရှိပြီသားလို့ပြောပြတာနော်တတ္တရှိဖို့နော်တတ္တရဲ့ထုံးစံတတ္တကံယုံတာတတ္တတွေ့ဒုစရိုက်
ကျူးလွန်တဲ့ပုဂ္ဂိုလ်ကအပယ်ဒီလိုတော့ရုံဖို့လိုတယ်နှိဒါနနေသီလမမြေလူဒါနမြာသီလမြေနတ်ภาวนาเมียญาณยามเดมางาปัญญောเซนกินตมกิเลดากินกิเลปากินเดมาဒါပဲပြီးတော့မှသိပြီဒီလောက်မှမသိဘူးဒီလောက်မှရောက်ကြမရှိဘူးဆိုတော့မဟုတ်ဘူးပုံစံမချအောင်တန်တတာပြတာမကောင်းတော့လည်းမကောင်းတဲ့ကြုတ်ပေးမယ်ကောင်းတာလုံးကောင်းတဲ့ကြုတ်ပေးမယ်ဒီလောက်တော့ရုံဖို့လိုတယ်ဘယ်နဲ့ပြန်တနက်ကင်ဓာတ်ကင်ပြီးရန်တဲ့ပုံကမှမဟုတ်ပဲနဲ့ဘာကြောက်စရာလိုတာမှန်ပျော်ပေါင်းလည်းမတည်ဘူးအဲ့ဒါကိုစိတ်ပူလို့ဘာကြောက်လို့စွန့်လို့အတိထဲမှတည်မယ်နေမြညာပြောက်ပြီးရှိနေပြီလေယုံကြည်မှုအနဲ့တဲ့ပုဂ္ဂိုလ်တွေကဘုံမဖြစ်တဲ့တွယ်ချာရှုံးတတ်တယ်။အနည်းဆုံးတတ်တာလေးကိုပို့ဖြစ်ဖို့လိုတာကိုအဲဒါကြောင့်ကာမရာဂဘာဖြစ်ဆုံးကာမရာဂဒါကာမရာဂပဲဒါကာမရာဂဒါဘဝရာဂဒါရာဂကင်းသွားတာရာဂကင်းတော့နိဗ္ဗာန်ပေါ့ဗျာရာဂရှင့်တော့သံသရာလဲမှာပဲဒါပေမဲ့အောက်တန်းစားနဲ့မလဲနဲ့ထင်တန်းစားနဲ့လဲမမေ့နဲ့ဒါနလောဘသီလလောဘမမေ့နဲ့တခါကျရင်ဇောက်ချပြမလုံးနိုင်ပြီမယ်ပုံမှန်လေးလုံးနေလည်းပဲမဆိုးပါဘူးเนาะဒါလေးသိအောင်တောင်စွန့်တို့ခဏခဏပြောမိနေလိမ့်မယ်ယုံကြည်မှုတွေနဲ့ပတ်သက်ပြီးတော့ရော့သွားမှာဆိုလို့သမောဝိသကိစ္စသံတရားတွေတိုးလာပြီးတော့လေမဟုတ်တာတွေပုံမှာသွားယုံမိမှာဆိုလို့ဒါလေးကိုစွန့်တို့ခဏခဏပြောနေမိမှာသိရတယ်နောက်လည်းပြောနေဦးမှာပဲမကြောက်ဘူးဒါသတ်မှတ်ချက်နော်ဒီဝိရမသင်ပြီးတဲ့အချိန်တန်မှလေငါတို့သိပြီးဘယ်ရောက်မယ်ဆိုမသိမဟုတ်တော့ဘူးအများအားစစ်စစ်ပါကုသိုလ်ပညာဥစ္စာဆိုတဲ့သုံးခုတည်းကဘာရလဲဆိုတာကိုညာအိယမဝင်ခင်မှာစစ်ပါဒါနကိုစည်ရင်သာဂာနုတ္တိသီလစည်ရင်သီလနုတ္တိဆိုလိုတာကဒါနလည်းမမေ့ဘူးတိလာလည်းမမေ့ဘူးအဲ့ဒါပါလေဘာဝနာခေါ်တယ်အကျိုးများတယ်ခါလာအဲ့အချင်းဘယ်လောက်ကြောက်ဘူးလူတွေကတရားရှိခိုးလိုက်မယ်တရားထိုင်လိုက်မယ်ဒီလောက်ပဲဖျံလည်းရှိခိုးပါတရားလည်းထိုင်ပါလှူခဲ့တဲ့ဒါနလည်းတွေးပါစောက်တည်ခဲ့တဲ့တိလာလည်းတွေးပါအဲ့ဆိုဘာဖြစ်လာလဲကိများလာနေရာကြောင်းသွားတယ်နော်ဒါလေးတော့မမေ့ဘူးအတုံပါတယ်ကိုယ်ထဲမှာအဲ့လိုပျောက်ပျောက်သွားတဲ့လူတွေရှိတော့တာမျိုးမဖြစ်စေချင်ဘူးเนาะမိဒမလည်းသင်ထားတယ်ဘုရားဝါရတဲ့ယုံကြည်တယ်ကုသိုလ်လည်းလုပ်ထားတယ်ဆိုရင်တမန်ကျက်ရှိပြီသားတမန်ကျက်မှမရှိရင်ဒီပါလာပဲပါလာမို့လို့လေအဲ့ကြောင့်တတ်တာလေနေရင်နေတယ်လို့များရင်များတယ်လို့အကျိုးထူပါတယ်เนาะစန္ဒာနဲ့ဘဝကိုမဖြန့်တန်းပါနဲ့တတ်တယ်ဘွာဖြတ်တန်းပါဒါကြောင့်တရားချစ်ခင်သူတော်ဆင်များအနေနဲ့မိမိတို့ဘွာရှင်သန်စင်ကာလမှာဗုဒ္ဓဘာသာမြန်မာမြန်မာကိုကျင့်ကြံကြဖို့ဘွာများအားထုတ်ပြီးတော့သစ္စာလေးပါးမြန်မာကိုပန်းချထင်းထင်းသိမြင်ကံတရားစားရှိတဲ့အရိယာသူတော်ကောင်းများမျက်မှောက်ပြုရဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်း Buddha Adhine Siren Taitetu Buddha Adhine Siren
ရှိတယ်တိတ်တဲ့တို့ဘုရားသာသနာ Tiene tú.